ီတို့ကောင်းကောင်းဒီမှာကြပြည့်တဲ့ကံမှာအပင်ပေါက်တဲ့ကံမှာအစ30အစ60အစ100တို့ပါဖို့ဖြစ်ဟာလေလုယာကျွန်တော်ကဆရာလာမင်းကိုကျွန်တော်တို့လက်ကုပ်ကြီးဖိတ်ကိုရအောင်ဟာလေလုယာဟာယေရှုတင်လက်ဘုရားခင်ကြီးစွာချီးမွမ်းပါတယ်ဘုရားရှင်နာမဘုန်းကြီးပါစေကျွန်တော်ကျမ်းစာတော်မြတ်တစ်ပိုက်ကိုကျွန်တော်ဖတ်ပြချင်ပါတယ်ပထမတစ်ပိုက်ကတော့ရှင်ယောခရစ်ဝင်ခန်းကြီး1အပိုက်ငယ်16အပိုက်ငယ်18ကဖြစ်ပါတယ်ရှင်ယောခရစ်ဝင်ခန်းကြီး1အပိုက်ငယ်16အပိုက်ငယ်18ထိုသူပြည့်စုံခြင်းမှလည်းယေရှုတစ်ပါး၌ထပ်ဆင်း၍ကျေးဇူးတပါးကိုငါတို့ရှိသမျှသည်ခံရကြပြီ။အကြောင်းမူကားပြညတ်တရားတော်ကိုမောရှေလက်တွင်ပေးတော်မူ၏။ကျေးဇူးတရားနှင့်သစ္စာတရားမူကားယေရှုခရစ်အားဖြင့်ဖြစ်သည်တည်း။ဒုတိယပိုက်ကိုတော့ကျွန်တော်ဘယ်ကနေဖတ်ပြခြင်းလဲဆိုရင်ရှင်ပေသူဩရစာဒုတိယစာဆောင်အခန်းကြီး3အပိုက်ငယ်9ကနေပြီးဖတ်ပြခြင်းပါတယ်။နှစ်ပေအခန်းကြီး3အပိုက်ငယ်9လူချို့တို့သည်နှေးချင်းကိုမှတ်တည်အတိုင်းသာရဖျားသည်ဂရိတော်ရာမှနှေးတော်မမူငါတို့တွင်အဘယ်သူမျှမပျက်စီးပဲရှိသမျှတို့သည်နောင်တရစီချင်းငှာအလိုတော်ရှိ၍ငါတို့ကိုသီးခံတော်မူ၏ကြောဒီနေ့အတူကစဉ်းစားမယ်အကြောင်းအရာတော့ရှင်လုကာခရစ်ဝင်ခန်းကြီး13အပိုက်ငယ်1ကနေပြီးတော့အပိုက်ငယ်9တရားဖြစ်ဖြစ်ကိုကျွန်တော်အတူကပါစင်စားစင်ချင်ဖို့ဖြစ်ပါတယ်လို့ပြကြဖာကြနှစ်ခွတော့သက်ရှင်တဲ့ဘုရားခင်ရဲ့စကားတော်ဖြစ်တဲ့အတိုင်းကြားမလို့ရောက်တိုင်းမှာဘုရားရှင်သည်အတ္တတံပြန်လဲကောင်းချီးပေးပါစေတော့အချိန်တိုင်းနဲ့နှစ်ခွတော့အတွက်စတောင်းမြအနံဖို့ဖြစ်ပါတယ်စတောင်းကြပါစို့မြတ်တော်ရှင်အောင်ဖာဖျားဂရရှင်ကြီးမြတ်ခြင်းကောင်းမြတ်ခြင်းတဲ့တစ္ဆာဆောင်ခြင်းကိုနေ့ရက်စတိုင်းခံစားပြီးတော့သွာလာခြင်းလေးရတဲ့ခွင့်ရင်းနဲ့တူဒီနေ့ဒီမှာဂရရှင်စီယုံပြီးတော့ရောက်ရှိလာတဲ့ညီကောင်မရောက်တိုင်းနဲ့မိသားဖွဲ့ပြီးခရစ်ယာန်ပြည့်ဝကိုကိုွယ်တဲ့ခွင့်ရကိုပြင်ဆင်ပေးသောကြောင့်ခရစ်ယာန်နာမတော်ချီးမြှောက်ပြီးဝတ်ပြုကြပါရစေ။ခရစ်ယာန်တစ်ပါးစီသားလင်တိုင်းနှင်းပြည်ပြည်ရဲ့ဖျားဖြစ်ပါရစေ။အရှင်တကားရရှင်ဘင်္ဂရိုက်ပင်ဖျားတကားရဲ့ဖျားဖြစ်သောကြောင့်ခရစ်ယာန်နာမတော်ထပ်ဆင့်ချီးမြှောက်ပြီးတော့ကိုကိုွယ်ဝတ်ပြုကြပါရစေ။ခရစ်ယာန်ကြီးမြတ်တဲ့နာမတော်မြတ်သည့်ကဘာဆက်ဆက်ဘုံကြီး၍မင်္ဂလာရှိပါစေသော။မြတ်တော်ရှင်ဖျားဒါလို့တူဝင်ချီးကပ်လာခြင်းနဲ့သူဇာတိပိရာဖြင့်သားမီးတယောက်ချင်းဆုံလင်ကြတဲ့သူတို့ရောက်မှမရှိ냐တော့လဲ။သားတော်ရှင်ယေရှုခရစ်တော်ဖြင့်အသက်တာတည်လို့ရှိတဲ့အတိုင်းလက်ခံပြီးတော့စုံလင်ဖြောက်မှဆီသောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်။ဘာပြဒီနေ့ဖွင့်ရမယ့်နှုတ်ကပတ်တရားစကားဖြင့်တာမီးတယောက်ချင်းစုမှာကောင်းချီးမင်္ဂလာဖြစ်စေလက်။ခရစ်ယာန်အလိုတော်နဲ့ခရစ်ယာန်အကြံစည်မှာကျင့်လည်သွားလာစေအကြောင်းဖြစ်စေဖို့နှုတ်ကပတ်တရားစကားပေါ်မှာဝိညာဉ်တော်ဖျားရှင်ရင်လင်းပေးခြင်းဖွင့်ပြခြင်းမဆပ်ပေးခြင်းကျေးဇူးများပြုပြီးတော့ပို့ဆောင်ကောင်းချီးပေးပါမိကြောင်းနှုတ်ကပတ်တော်ကြားလာခြင်းနဲ့သူခရစ်ယာန်တန်တော်ဘာကြားပြီးတော့မှန်ကန်စွာတုတ်ပြန်နေဖို့အတွက်တာမီးတယောက်ချင်းစုရဲ့တွင်းလူပေါ်မှာဝိညာဉ်တော်ဖျားရှင်ရင်မြဲမြံခိုင်ခံခြင်းနဲ့သူလမ်းပြပေးပြွေကောင်းချီးပေးပါမိကြောင်းသံပြရေကဲတပန်ရှင်အရှင်ယေရှုဖရာနာမတော်မြတ်ကိုမိပြုပြီးဂျေဆူရာပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနှံ့ကြောက်ရဖဖရာသခင်အာမင်ကျွန်တော်နေရောက်မြောက်တာအနည်းဆုံးနှစ်နှစ်မဟုတ်သုံးနှစ်ပေါ့ရှိပြီလားမပြောတဲ့နော်ကျန်တဲ့လူတွေဟောကြည့်ရတော့ပုံငကောပုံစံတိုင်းပဲကျွန်တော်ပဲပိုဝလာလားမသိဘူးကျန်တဲ့လူတွေကတော့ဒီတော်တော်ထိန်းထားနိုင်တယ်နော်ဒီအင်ရှင်မဆိုရင်အင်ရှင်မဆိုလို့ရှိရင်ဆရာမကျင်းဆိုရင်တော်တော်ပိန်သွားသလားတော့အောင်မယ်တော်တော်အားကစားရပါတော်လုပ်တယ်ထင်တယ်ကြည့်ရတာကျန်တဲ့လူတော့ပုံမှန်တိုင်းပဲကျန်တဲ့လူတော့ပုံမှန်မြင်ရတဲ့တိုင်းပဲဟောကျွန်တော်ဒီနေ့မိတ်ဆွေသစ်ဆိုလို့ကိုနောင်းနောင်တယောက်ပဲကျွန်တော်တွေ့ရတာပေါ့လေကျန်တဲ့လူတွေကတော့မလေးရှားမှာတွေ့တာရှိမယ်ဟောကျွန်တော်အရင်တစ်ခေါက်ရောက်တော့မရောက်သေးဘူးအာမိုလန်ကက်စတာမှာပဲဒီမှာညောင်မှာမရောက်သေးဘူးထင်တယ်ညောင်မှာမရောက်သေးဘူးဟောအဲ့တော့ဖျားခင်ကျွန်တော်တက်တာဒီလိုကောင်းချီးပေးပြီးတော့ပို့ဆောင်လာပြလက်တကြောင်သူဘုရားရှင်နာမဘုန်းကြီးပါစေလို့ကျွန်တော်ဒီနေ့အဓိကစဉ်းစားမယ့်အကြောင်းအရာကတော့ရှင်လူရခရစ်ဝင်ခန်းကြီး73အပိုက်ငယ်တက9ထဲမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ရမဆိုရင်ကျမ်းစာကိုကျွန်တော်ဒုတိယဖတ်ဖို့အတွက်ပြင်ဆင်အောင်လीနော်ရှင်လူကခရစ်ဝင်ခန်းကြီး73ပထမကျွန်တော်ဖတ်စီကျွန်တော်အပိုက်ငယ်တက9နေပြီးတော့အပိုက်ငယ်9အထိကျွန်တော်ဖတ်ကြည့်အောင်ကျွန်တော်ဘလို့ဖတ်ရင်ကောင်းမလို့ဆိုရင်ကျွန်တော်ကတစ်ပိုက်ဖတ်မယ်နော်ကြိုက်တဲ့လူကအပိုက်ငယ်2အပိုက်ငယ်3အပိုက်ငယ်4အပိုက်ငယ်5အဲ့ဒါဖတ်ရအောင်နော်ကျွန်တော်ပိုက်ငယ်ရှင်လူကခရစ်ဝင်ခန်းကြီး73ပိုက်ငယ်တက်ကနေ9မှာကျွန်တော်ပိုက်ငယ်တက်ကိုဖတ်ပါမယ်။ထိုအခါလူချို့တို့သည်လာ၍ပြည်လမ်းမင်းသည်ဂါလိလဲလူချို့တို့၏အသွေးကိုမိမိတို့ပူဇော်သောရစ်ကောင်တို့နှင့်ယောနောကြောင့်ကိုရှောက်ကြလင်။ယေရှုကထိုဂါလိလဲလူတို့သည်သ
ထုံထုခံရသောကြောင့်အခြားသောဖြာပြီးလည်းဘုပေါင်းတို့ထက်တာ၍အပြည့်ရှိသည်ဟုထင်ကြသည်တော့တာ၍အပြည့်ရှိသည်မဟုတ်သင်တို့ရှိသည်များသည်လည်းနောင်တမရလည်းပျက်စီးခြင်းတို့ရောက်ကြလိမ့်မည်ဟုမှဆို၏သောမတော်ရှိလောင်ပြအိုလဲ၍ပြီးတော့သူအခြေရှိရောက်တို့ရုပ်ရှင်မျိုးသားအပေါင်းတို့ထက်တာ၍အပြည့်ရှိသည်ဟုထင်ကြသော大约必须以后这东西怎么样的呢让他们压力这时间都要加的你不对那时候的没有的这里不马虎就是可能是因为可能看你手中扮演的感情啊不马虎的呢就是生大马屁罢了就今天第一章呢不代表光线比他了我接受第二页先是不要比他罢了不马虎的接受第二ကျေးဇူးတော်ရဲ့အရှင်သခင်ဖြစ်တဲ့အရှင်ရှုဖျားပေါ့သူ့ရဲ့ဖြေချမှုဆိုတော့ပထမအကောင်းဆုံးငယ်ကျွန်တော်ပြီးမှာဖြစ်ပါတယ်တခါမှရှင်ရှုရှိလူပိသက်ရောက်လာပြီးတော့သူတို့ဘာအကြောင်းပြောကြလဲဆိုရင်ပိလမင်းကရစ်ပူဇော်နေရင်းနဲ့ဂါလိလဲလူအချို့အသွေးကိုရစ်ကောင်နဲ့ယောနှောပြီးတော့ပူဇော်ကြတယ်လို့အရှင်ရှုလာမိကြတယ်အဲ့တော့မိတဲ့အချိန်မှာပြောတဲ့အချိန်မှာရှင်ရှုကိုသူတို့မီးချင်တဲ့စကားရှိတယ်။အဲ့ဒါဘာလဲဆိုရင်ဒီလူတွေဟာတခြားလူတွေထက်ตา၍အပြစ်ကြီးလို့ဒါမျိုးခံရတာလို့ထင်မှတ်တဲ့သူတွေရှိတယ်။အဲ့လိုပဲဒုတိယဖြစ်ပျက်ကဘာပြောလဲဆိုရင်ရှီလောင်ပြာဦးပြိုကျတဲ့တကြောင်လူ၁၈ယောက်ယေရုရှလင်မြို့သူမြို့သားတွေကနေ၁၈ယောက်လဲတည်ကြည်ပြီးပျက်စီးသွားတယ်။အဲ့ဒီအချိန်မှာလဲလူတွေကဘယ်လိုထင်တတ်ကြရလဲ။ဒီ၁၈ယောက်ကတခြားယေရုရှလင်မြို့သူမြို့သားပေါင်းထက်ตา၍အပြစ်ကြီးလို့ဒါမျိုးခံလို့ထင်တယ်ကျော်ဒီနေ့ခုနလေးတင်းဦးဆရာလေးပြောခဲ့ပြီကျွန်တော်ဒီနေ့လာတာချီကာဂို transit ကလာတော့ချီကာဂိုကနေပြီးမှကျွန်တော်ဒီကိုလာဖို့အတွက်လေရင်စောင့်အောင်တော့စောင့်နေချိန်မှာကျွန်တော်ဘာလို့သတင်းရတယ်ဘာသတင်းရတယ်ဆိုရင်ဒီနေ့ဒီ Times Square နားမှာဖြစ်သွားတယ်ဖြစ်ပျက်ပေါ့လေသတင်းရအဲ့နဲ့ဒီမှာရှိရင်ညီကောင်မမဇနီးမောင်နှံပြင်ဆင်ထားတဲ့နေရာကျွန်တော် check ကြည့်တော့ဒါနဲ့ဝေးကြီးပေါ့လေဝေးကြီးဆိုတော့အနေထိုင်တော့တွေ့ရမှာမဟုတ်ဘူးပေါ့ဒါပေမဲ့နောက်ပိုင်းရောက်သွားတဲ့ဟိုတယ်ကအဲ့နားမှာပဲဖြစ်နေတော့ကျွန်တော်ပို့တဲ့ taxi တော့အဲ့လမ်းနဲ့ဝင်လို့တော့မရအောင်ဖြစ်ဟောလမ်းကွာလေးမှာချထားနေနေလေးလမ်းရှောက်ရတော့ပေါ့လေဟောအဲ့နားတကယ်ဟောဒီနေ့အိမ်မှာတမအရေးကြီးတဲ့နေရာဖြစ်သွားတာပထမတော့စဉ်းစားတော့ဒီနေ့ကျွန်တော်ပထမသိစားပြီးတဲ့နေရာကိုကျွန်တော်ဟိုကြည့်လိုက်တော့ GPS မှာကြည့်တော့ဝေးကြီးပေါ့ဘောလေဝေးကြီးဆိုတော့အောင်ဒါတော့ငါတို့တော့မမြင်ရတော့ဘူးပေါ့လေဒါပေမဲ့ဒီနေ့မြင်ဘာမှလည်းမမြင်ရပါဘူးဒါပေမဲ့ဟိုမဝင်ရဘူးဆိုတော့ပြောချင်တယ်လေဟောအဲ့ဒီနေရာကိုကျွန်တော်ရောက်သွားတယ်တဆဲလိုမျိုးအနိဋ္ဌာယုံတွေဖြစ်လာတဲ့ခါတိုင်းမှာကိုမတွေ့ကြုံချင်တဲ့ဖြစ်ပျက်တွေဖြစ်လာတဲ့ခါတိုင်းမှာဘာအကြောင်းဖြစ်ရတာလဲဆိုတာကိုကျွန်တော်စဉ်းစားဖို့ဒါအရေးကြီးပါတယ်အဲ့ဒီယေရှုတရားရဲ့ရှင်ရဲ့ဖြေချမှုဆိုတော့ကျွန်တော်ခေါင်းစဉ်ငယ်ပေးထားတယ်ပထမဆုံးကတော့ယေရှုတရားရဲ့ရှင်ပေါ့လေ။နော်။ခုနရှင်ရောခရစ်ဝင်ခန်းကြီးတဲ့အပိုင်ငယ်16ဆကမှာကျွန်တော်ဖတ်ခဲ့တယ်။ရှင်ရှုကဘယ်လိုမျိုးပုံကူမျိုးတည်းလဲ။ယေရှုတော်မှာထပ်ဆင့်ပြီးယေရှုတပောက်ကိုပေးတယ်ရှင်လို့ပြောတာအောင်။ဒါအရင်တစ်ခါတော့ကကျွန်တော်ဒီလောက်တော့ဒီရောက်လာတော့အဲ့ဒီအကြောင်းကိုကျွန်တော်ပထမဆုံးညမှာပဲပြောခဲ့ရတယ်။ဖျားသခင်ကယေရှုတပောက်ပြီးရင်နောက်ထပ်တပောက်ပေးတယ်။မမှီကြလာတော့မပြောတဲ့မမမလည်းကိစ္စမရှိပါဘူးလူကမိတတ်တဲ့မျိုးဆိုတော့နော်မမမလည်းကိစ္စမရှိကျွန်တော်နည်းနည်းလေးပြန်ပြောမှဖြစ်ပါတယ်။ဟောယေရှုတပါးမှာထပ်ဆင့်ပြီးတော့ယေရှုတပါးကိုကျွန်တော်ခံစားရတယ်။နောက်ပိုက်ငယ်စကွန်ရောက်တော့စံစာဘာပြောလဲ။ပြည့်ညတ်တရားတော်ကိုမောရှေလက်တွင်ပေးတယ်။ဒါပေမဲ့ယေရှုတရားနဲ့တစ္ဆာတရားဆိုရင်တမန်တရားကတော့ယေရှုခရစ်အားဖြင့်ဖြစ်လာတယ်လို့ဖော်ပြတာအောင်။ကြာကြီးယေရှုတရားရဲ့အရှင်လောကရောက်လာတဲ့ခါမှာလူတွေတွေးထင်တဲ့အရာထိုရှင်ကတည်ထားပြီးသား။ခုနကဖြစ်ပျက်ကတွေ့ကြုံလာတဲ့သူတွေအတွက်ခံစားရတဲ့လူတွေဒါမလို့ချင်းတဲ့ဟာပဲအနှိဋ္ဌာယုံပဲနော်မဖြစ်ချင်းတဲ့ဟာပဲဒါဒီနေ့လဲတယောက်တည်သွားတယ်22ယောက်ဟုတ်လားဒဏ်ရရဆိုဒါလဲမတွေ့ချင်းတဲ့ဟာပဲလေအမေရိကန်ပြောင်စုမှာနေတဲ့လူတွေကတော့မြန်မာပြည်ကလူတွေကဟောဟာဒီလူတွေအမေရိကန်ပြောင်စုမှာနေရတဲ့နော်လို့တအားချီးကျူးတာခဏလာလဲတနတ်နဲ့ဝင်ပစ်သွားပြန်ပြီသူတို့ကထင်တာဗမာပြည်လိုတေးသေးလေးထင်တာဟုတ်ဟောတကယ်တော့တင်ရတင်ရဖြစ်တာနေတာကြီးမှမို့လား
ဟိုကျောင်းတွေဝင်ပြစ်သွားပြန်ပြီစားပြန်အဲ့တော့သူတို့ကကျွန်တော်ခဏခဏမေးတယ်ဆရာအမေရိကန်ဒီလောက်သွားနေတာမကြောက်ဘူးလားလို့မေးပါတယ်ဟဲ့ဘာကြောက်အောင်ပါလဲခဏခဏတနက်ပြစ်နေလေဆရာဆိုတော့အဲ့လိုမျိုးအဆိုရာမြန်မာပြည်သူတွေရုပ်ကြည့်တွေမြင်တဲ့အမြင်ကတော့တမျိုးဗျာအော်အမေရိကန်ပြည်တော်စုမှာရှိတဲ့လူတွေတကယ်ရဲစွမ်းတက်တိရှိတဲ့သူတွေပေါ့ဒီလောက်အန်တယ်များရဲ့ကြားထဲမှာအလုံးလုံးနိုင်ဆိုအော်ဆရာကောင်းတယ်ဆိုသူတို့ကအမေရိကန်ပြောင်းစုရဲ့ကျေးဇူးမှုသူတို့မသိလို့ပါဒါဆိုကျွန်တော်ဘဝတတာထဲမှာတွေ့ကြုံလာရတဲ့မတွေ့ကြုံချင်တဲ့အရာတွေပေါ့ခုနအနိဋ္ဌာယုံလို့ခေါ်ရရတယ်ဘာဖြစ်လို့ဖြစ်လာရတာလဲဒါစဉ်းစားဖို့အရှင်ရှုရှီကိုတူဝင်ချိကပ်လာတဲ့သူတွေကဘာပြောစင်ရင်အရှင်ဖျားပိလတ်မင်းကဂါလိလဲလူအချို့အသွေးကိုရစ်ကောင်တွေအသွေးနဲ့ရောနှောပူဇော်ကြတယ်အဲ့လိုပြောရခါမှာသူတို့စိတ်ထဲကဘလို့ထင်လဲသိလားဒီရစ်ကောင်တွေရောနှောပူဇော်ခံတဲ့ဂါလိလဲလူတွေဟာတခြားလူတွေထက်အပြစ်ကြီးလို့ဖြစ်ရမှာလို့ထင်တယ်။ဒါကြောင့်ကျွန်တော်တို့ဘာပဲစဉ်းစားလို့ဆိုရင်တခုဖြစ်လာတိုင်းဂျေဇုတော်နဲ့မစဉ်းစားဘူးအပြစ်နဲ့ရှင်ပြီးစဉ်းစားတာ။ဥပမာဒီနေ့အိမ်ကနေထွက်လာတယ်။လမ်းမှာသွားနေခလုတ်တိုင်းပြီးရင်ဘာစဉ်းစားသလား။ဟဲ့ဒီနေ့ကျန်းစာမဖတ်သေးလို့လားမသိဘူးလို့စဉ်းစားတယ်။ဒါကျွန်တော်တို့ရဲ့ခရိယန်တွေရဲ့ဖြစ်နေရမယ်။နော်မကားမောင်းတဲ့လူဆိုပါစို့ညောင်မှာတော့ကားမောင်းတော့ခါရှားရှားပဲဖြစ်မှထင်တာပဲဘာလို့ညောင်က public transport တအားကောင်းနေတော့ကဲကားမောင်းတယ်ပဲဆိုရအောင်ကိုမောင်းတဲ့ကဘိန်းပေါက်လဲဘာထင်လဲဟဲဒီနေ့ငါစူမတောင်းပဲထွက်လာလို့လားမသိဘူးလို့ထင်တာတရညီကောင်မောင်းတဲ့အားလို့တစုတဲနဲ့ဟလာမီနီဘတ်စင်းကားမှာတနေရသွားကြမယ်ဆိုပါစို့လမ်းမှာဘိန်းပေါက်ဘာပြောလဲဟဲဒီကားကောင်မောင်းရောနာပါတာဖြစ်ရအပြစ်လုပ်ထားလူပါတာဖြစ်ရဟောဘလို့ပဲဖြစ်ဖြစ်ဘာနဲ့ပဲစဉ်းစားရသလားအပြစ်နဲ့ပဲရှင်ပြီးစဉ်းစားရတယ်။ဒါဆိုဗမာလဲကျေးဇူးတော်။ကျမ်းစာပြောတာဖိလိပ္ပရောစာခန်းကြီး၄ပိုက်ငယ်6ခုနှစ်ကဲ။တတ်တော်လုံးရောစာပထမဆုံးခန်းကြီး၅ပိုက်ငယ်18 section မှာဖတ်ကြည့်ရင်အရာရာ၌ကျေးဇူးတော်ချီးမွမ်းပါလို့ပြောတာ။အရာမှာကျေးဇူးတော်ချီးမွမ်းဖို့ကဘုရားကျေးဇူးတော်ဘာလို့ဘုလို့သိဖို့လိုတာ။ဘယ်တိဒီကျွန်တော်ရဲ့အသက်တာထဲမှာများသောအဖြစ်ကျေးဇူးတော်နဲ့အပြစ်နဲ့ရှင်လာရင်အပြစ်ကိုအမြဲတမ်းရှည်တမ်းတင်လေးရှိတာ။အဲ့ဒါဝမ်းနေစရာကောင်းနေရပဲကျွန်တော်ဒီဖြစ်ဖြစ်ကိုစိတ်ဝင်စားရတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီခစ်ကာလမှာရှိတဲ့သမိုင်းကိုကျွန်တော်လေ့လာကြည့်တယ်။ဟောကျွန်တော်အဓိကဖတ်တော့ကျမ်းစာပဲဖတ်တာပါ။ဒါပေမဲ့ဒီမှာရှိတဲ့ဖြစ်ဖြစ်ကဘာမင်းဖြစ်လို့လဲပေါ့။ပိလမင်းဘာလို့များလောက်တာလဲပေါ့။ဒီကတော့ပိလမင်းကသူကယောမရှင်မဖြစ်တဲ့ကဲသာလောက်အောင်မှရှိတဲ့ဘီယံကန်တယောက်ပဲ။ဟောသူကဒီအချိန်မှာတော့ဘာလုပ်လဲဆိုရင်ဟောယူဒာပြည်ကိုအုပ်စုရတဲ့ဘီယံကန်ပေါ့လေ။ဣသရေလမျိုးတွေကဘာလို့ဆိုရင်တစ်နှစ်မှာ3ချိန်ပွဲ9ပွဲအတွက်အဲသေးစိဖန်ကြောင့်ဝတ်ပြော23မှာတွေ့ရတော့ဘာလို့လဲဆိုတော့ယေရုရှလင်မြို့မှာရှိတဲ့ဗိမာန်တော်သွားရတယ်အဲ့တော့သွားတဲ့ချိန်တစ်ခါမှာအဲ့လိုသွားနေရင်းနဲ့အနေရမှာရှိတဲ့ဖရာတရားကိုယူသေးတဲ့သူတွေထာရပြောက်ကိုယ်ွယ်ပြောက်ွက်တဲ့သူတွေကဘာလို့ဆိုရင်ယေရုရှလင်မြို့ရှိတဲ့ဗိမာန်တော်လာပြီးတော့အဲ့ပွဲ9ပွဲအတွဲ3ချိန်လာရတယ်ပထမပွဲတော့ဝတ်ပြော23မှာဖတ်ကြည့်ဘာတွေ့ဆိုရင်ပတ်ကာပွဲအဇုမပွဲနောက်ပြီးတော့ဦးတီပွဲလို့တွေ့ရတယ်အဲ့ဒါပြီးဦးတီပွဲကနေစပြီးတော့ရပောင်း50ရပောင်း50ဆိုတာပန်တာက9ပြောတာဖန်တီဆိုတာ50ဖန်တီကော့စ်လို့ခေါ်တယ်မုံလုံးပွဲပေါ့အဲ့ဒါရှင်ပြန်ထမြောက်တဲ့နေ့ကစပြီးတော့ရေတွက်ရက်50ပြည့်တဲ့နေ့ဓမ္မသစ်မှာပြည့်စုံတော့ဓမ္မနုပ္ပတ္ထခန်းကြီးနှစ်အပိုက်ငယ်1က4မှာပြည့်စုံတော့ပန်တီကုတ်တီနေ့အဲ့ဒါတော့ဓမ္မဟောင်းမှာမုံလုံးပွဲလို့ခေါ်တယ်အဲ့ဒါဒုတိယချိန်လာတာဖြစ်ပါတယ်အဲ့ပြီးတော့ပွဲကတော်တော်ပြတ်သွားတယ်တတမလာရောက်တဲ့ခါကျမှဒဘုံမှုပွဲအပြစ်ဖြေရပွဲနောက်ပြီးတော့တကင်နေလို့ခေါ်တဲ့တပနီကောတဲတော်ပွဲလို့ခေါ်တယ်အဲ့ပွဲပထမတစ်ခါလာရင်တော့3ပွဲပြီးသွားတယ်ဒုတိယခေါက်လာတဲ့ခါတော့မုံလုံးပွဲဆိုရယ်ပန်တီကော့စ်ပြီးသွားတယ်တတိယလာတဲ့ခါမှာဒဘုံဘုတ်ပွဲအပြစ်ဖြေရာပွဲနဲ့ခုနတပနီကောလို့ခေါ်တဲ့တကင်နေပွဲပြီးသွားတယ်အဲ့ဒီမှာဖြစ်နေတဲ့အချိန်တွေကဘာဆိုရင်ကျန်းသာပြန်ရှင်တွေရဲ့ခံမှန်းချက်ကတတ်တမမြောက်လာတဲ့ပွဲအဲ့မှာရက်ကတော်တော်ရှည်ရတော့ဒဘုံဘုတ်ပဲလုတ်တယ်ပြစ်ဖြေရာပွဲလုတ်တယ်တကင်နေပွဲလုတ်တယ်အဲ့ဒါအဲ့ဒီရက်ရှည်နေကြတတ်တမလာမှာအဲ့ပွဲ၃ပွဲအတွက်အနည်းဆုံးသူတို့၃ရတဲ့ရက်က21ရက်နဲ့22ရက်ကြာရှိတော့အမအနေနဲ့ရက်ရှိတဲ့ခုနထာဝရဖျောက်ဖန်ဆင်းရှင်ဖျားနဲ့တိတဲ့ဂျူးတွေနောက်အရေးပြားလှီးပြီးတော့ယူဒဘာသာဝင်တဲ့သူတွေအဲ့ချိန်မှာရောက်လာကြတယ်အဲ့တော့ရောက်လာတဲ့အချိန်မှာဒီခါလင်လေးပြည်မှာရှိတဲ့ယူဒလူတွေနဲ့ယူဒပြည်မှာရှိတဲ့ယူဒလူတွေကအသွေးသားတော့အတူတူပဲဂျူးပဲခေပြက်စကားပြောတာပဲဒါပေမဲ့ဂါလိလဲပြည်မှာရှိတဲ့လူတွေတော့ဘာဖြစ်လဲဆိုရင်သူကတဘာမျိုးသားနေရာအရက်လို့ပြောတာ။ဟောတဘာမျိုးသားနေတဲ့အရာဖြစ်တဲ့အတွက်ကြောင့်ယူဒပြည်မှာရှိတဲ့ဂျူးတွေကဒီလူတွေကိုသွေးမတန့်ဘူးဆိုပြီးတော့သွေးရောနှောတယ်ဆိုပြီးတော့သူတို့က
လူမျိုးကြီးကကွာဟချက်ရှိရင်တကယ်တော့အသွေးသားတော့အတူတူပဲဒါပေမဲ့နေထိုင်တဲ့နေရာပုံမူတည်ပြီးတော့ကွဲပြားသွားကြရတယ်ကျောင်းမြန်မာနိုင်ငံမလိုက်အတိုင်းပဲဖြစ်တယ်ဘလို့ဖြစ်လဲဆိုရင်ဟိုတခြားလူမျိုးတော့မပြောကျောင်းဇနီးတဲ့အမျိုးပဲပြောမယ်ကျောင်းဇနီးတဲ့ကရင်ဖြစ်တာဟောတောင်ပေါ်ကရင်နဲ့မြေပြန့်ကရင်ကွဲသေးတယ်ဗျအဟောဆရာပြောတဲ့စကားလည်းကရင်စကားပဲလေဒါပေမဲ့လေယူလေသိန်းလေးပဲကွာတာလေဒါပေမဲ့ဒါနင်တို့ကသူတို့ကပြောတာကျန်ကျန်တန်းပြောနင်တို့ကဗမာကရင်လို့ပြောတာကရင်လူမျိုးကဗမာဆိုတာအမုံတာဘလို့မုံမမသိဘူးအဲ့တော့ဗမာကရင်လေဘလို့နင်ပြောတဲ့စကားဗမာစကားနဲ့ရောတယ်ဆိုပြီးတော့အော်ဒီမှာလေဒီလူမျိုးလူမျိုးကြီးပြဿနာသူကအသွေးသားတော့အတူတူပဲခုနကကျွန်တော်ပြောတဲ့အတိုင်းယူဒာပြည်မှာရှိတဲ့လူတွေကလည်းဂျူးပဲဂလိလက်ပြည်ကနေလာတဲ့လူတွေကလည်းဂျူးတွေပဲဒါပေမဲ့နေရာဒေသကွာဟတဲ့အတွက်ကြောင့်ဘာဖြစ်ကြလဲဆိုရင်အကွဲပြားစိတ်ဝန်းကွဲမှုရှိလာတယ်အဲ့ဒီအချိန်မှာပြည်လက်မင်းကဘာလုပ်လို့ဆိုရင်တို့ကဒီနိုင်ငံလိုသုံးမယ်ဆိုရင်ဒီမိုကရေစီနီးရဒီဘီယင်ကောင်ရွေးကောက်ပွဲနီးနေတာအပြည်လက်မင်းကဒီနေရာဒေသရဲ့လူအများစုရဲ့စိတ်ကြိုက်နဲ့ရွေးကောက်တာခံကျင်တဲ့အတွက်ကြောင့်ဒီယူဒပြည်မှာရှိတဲ့ဂျူးတွေမျက်နှာနဲ့ဘာလုပ်ရလဲခုနဂါလိလဲပြည်ကဂျူးတွေလာတဲ့ခါမှာရီးပူဇော်နေတဲ့အချိန်မှာပင်လဲသူ့လောက်မှာရှိတဲ့ယောမစစ်သားတွေမှားထားပြီးတော့တတ်ပါလို့ပြောတဲ့ကြောင့်တတ်လိုက်တာဖြစ်ပါတယ်အဲ့တော့တတ်တဲ့အတွက်ကြောင့်ယူဒာပြည်မှာရှိတဲ့ဂျူးတွေကတော့တအားဝမ်းသာဘောရသားဝမ်းသာဆိုခုနပြောတဲ့အတိုင်းပေါ့လေသူတို့ကစကားတာတူတယ်လူမျိုးတာတူပေမဲ့နေရာသေးတာကွာဟမ်းပဲကြောင့်ကွာဟချက်ကြောင့်သူတို့ကပြောတယ်တယောက်မကြည်ပြူကြအောင်တော့ကျန်းစာထဲမှာလဲကျွန်တော်တွေ့ရပါတယ်ဘာတွေ့ရဆိုရင်ဒီပထရီယာကြီးလို့ရှိရင်ပထမမြောက်ဖက်မှာနေတဲ့လူတွေကဂါလိလဲပြည်ပေါ့ဒီကနေပေါ့တဲ့တဲ့တာဆင်းလာရင်ရှမာရိပြည်ကိုဖြတ်ပြီးမှယူဒာပြည်ရောက်ရအောင်သူအဲ့ချိန်ကာလဂျူးတွေကဘယ်လိုလုပ်လဲဆိုရင်သူကရှမာရိပြည်ကိုသူကမသွားခြင်းရှမာရိပြည်ကကာပြားတွေဖြစ်တောင်ဂျူးနဲ့တပါးမျိုးသားသွေးဆက်ထားတာဖြစ်တောင်သွေးနှောထားတာအဲ့တော့ကျွန်တော်ရှမ်းခရင်ခန်းကြီးလေးမှာဖတ်ကြည့်ရင်တွေ့ရအောင်ဘောဆိုရင်ရှမာရိရေတွင်းရှုခါမျိုးမှာရှမာရိရေတွင်းမှာအရှင်ရှုဖျားရှမာရိမျိုးသူကြီးရေတောင်းတောက်တဲ့ခါမှာမင်းတို့ဂျူးတွေကငါတို့ရှမာရိတွေကပေါ့မှမပေါ့နဲ့အဲ့လိုပြောတာဒါခေကာလာဒေဂရန်ဆိုရင်ဒါမြောက်ဘက်ကဂါလိလဲတောင်ဘက်ကတော့ယူဒပြည်အလဲမှာခုနပြောတဲ့ရှမာရိပြည်ရှိတာ။အော်သွားတယ်အဲ့လိုမျိုးတဲ့တရာတွိုင်းဒါလန်းတူဆုံးပဲ။ဒါပေမဲ့လန်းတူသွားလို့ရှိရင်သူကရှမာရိပြည်နဲ့ဖြတ်ရမှာဆိုတော့သူမဖြတ်ချင်။မဖြတ်တော့ဘာလုပ်လဲသိလား။အေးလာပြီးတော့ကွင်းပြီးမှဝေးကျင်ဝေးပလိစီဆိုတော့ကျွန်တော်ယူဒပြည်အဲ့လိုလာလိရှိတယ်။ဒါခေကာလာဖြစ်တယ်ရောကလေးကျွန်တော်20တန်မှလည်းရှိတတ်ပါတယ်ဒီလန်းကနေ check သွားရင်တော့အနည်းဆုံးပဲတွေ့သွားရင်မမြင်တဲ့လူမြင်မှာဆိုလို့ဝေးကျင်ဝေးပလိဆိုကြွေသွားရင်လူရှိတတ်ဒီထက်မှာတော့ဘယ်နှယောက်ရှိလဲမသိမရှိပါစင်းလဲဆိုတောင်းပါเนาะဒီနန်းသွားရင်ဒီမျက်နှာမြင်နေရမှာဆိုလို့ဆိုပြီးတော့အဲ့လိုမျိုးလုပ်တတ်အဲ့တကြောင်ခုနကျွန်တော်ပြောတဲ့အတိုင်းဒီမှာရှိတဲ့ဂျူးတွေနဲ့ဒီမြောက်ပိုင်းမှာရှိတဲ့ဂါလိလဲဂျူးတွေနဲ့မတည့်တာကိုအကြောင်းပြုပြီးတော့ပြည်လက်မြန်မာနိုင်ငံရေးလုပ်လိုက်ပြီအဲ့ချိန်မှာလူတရားဘာထင်လဲဆိုရင်ဒီဂါလိလဲလူတွေဟာတခြားလူတွေထက်အပြစ်ကြီးလို့ဒါခံတာဖြစ်ရလိမ့်မယ်အခုဒီနေ့ time zone ကဖြစ်တဲ့ဖြစ်ကောဘယ်လိုပြောကြမလဲမသိဘူးနောက်နေကြရင်ကျွန်တော်ခရီးရန် perspective fund တွေသူတို့ဘယ်လိုပြောကြမလဲဟာဒီလူတွေအပြစ်ကြီးလို့ပဲပြောမလားမပြောတတ်ဘူးဘာကြောင့်ကျွန်တော်ပြောရတာလဲဆိုလို့ရှိရင်2008ခုနှစ်မှာကျောင်းနိုင်ငံ Nagis မုံတိုင်းတိုက်တာအားလုံးသိတဲ့အတိုင်းပေါ့အစိုးရတတ်မှတ်ချက်ရအောင်တသိန်း6000တည်သွားတာဒါမျိုးကကျုံပေါ်တည်တာပေါ့လေအဲ့ချိန်မှာဘာလုပ်ကြရလဲကျွန်တော်ခရီးရန်အသင်းတော်တွေအသင်းဥစ္စာတွေတိုင်ပင်ကြတာဘာဖြစ်တာလဲလုံုံဆွေးပွဲလုပ်ကြတာအဲ့ချိန်မှာတော့ကျွန်တော်ပြပါခီးစင်ဩစတြေးလျရောက်လို့ကျွန်တော်မသိလိုက်ဘူးဒါပေမဲ့ကျွန်တော်အဆိုရှိတွေသွားတက်တာပေါ့လားသွားတက်တော့ပြန်လာတော့ကျွန်တော်ပြန်ပြောကြတယ်ကျွန်တော်အဆိုရှိတွေကကျွန်တော်တွဲပဲသင်းဥစ္စာတွေပြန်ပြောကြဆရာကြီးဆရာရှိတော့တအားကောင်းပါဘာဖြစ်လို့လဲကျွန်တော်ပြောခွင့်မရှိလို့ဆရာကြီးဒီလူတွေကဒီ narcissist ဘာလို့ဖြစ်သွားလဲဆိုရင်အပြစ်တော်ကြီးလို့ဖြစ်တာလို့ပြောတယ်။အဲအကြောင်းဒီနေရာကိုဘုရားသခင်ကသူတို့လူငယ်စကားပြောဆော့ပလော့တီးလိုက်တယ်ဆိုလားမသိပါဘူး။ဘုရားသခင်အဲ့နေရာကိုဒန်ခတ်ပလိုက်တယ်ပြောတာ။ထွေးတစ်ခါလေးဒီလိုအနေထိုင်အောင်တွေးလာအတိုင်းတကယ်ဘုရားလုပ်တာဟုတ်လို့လား။ဒါစဉ်းစားစရာကောင်းတဲ့ဟာလေ။ဘုရားသခင်လုပ်တာဟုတ်လို့လား။တတော်ကလုံးအပြစ်ကိုခရစ်တော်ယူသွားပြီးပြီလေ။ရုပ်ကယ်နေချင်းမှကျွန်တော်ခဏခဏကြားတာ။ဒီလိုတွေကရနီလဝါခါနဲ့မခနဲ့ခါမှာတလောကလုံးပြီကသူ့ပေါ်ရောက်သွားပြီလေဘာလို့လဲရှင်ဟောခရစ်ခန်းကြီးတည့်ရပိုင်ငယ်29မှာကျမ်းစာဘာပြောလဲ။နက်ပြတ်နေမှာဗတ္တိဇံယောဟန်ကအရှင်ရှုကြွလာမြင်တဲ့ခါမှာဘာပြောလဲ
ဤသူကဤလောကဤအပြစ်ကိုဆောင်သွားသောဘုရားသခင်တိုးတကင်ကြည့်ရှုလို့ပြောတာဒီလောကရဲ့အပြစ်ကိုအရှင်ရှုသယ်သွားပြီးပြီပဲဒါဆိုဘုရားသခင်သတ်မှတ်ချက်မှာအရှင်ရှုဟာတလောကလုံးရဲ့အပြစ်ဖြေစရာအကြောင်းဖြစ်ပြီးသွားတယ်ဘုရားရှင်နာမဘုန်းကြီးပါစေအပြစ်ဆိုတာမရှိတော့တော်တီတိကျွန်တော်ယုံကြည်သောဘာထင်တော့မလဲသိလားတခုဖြစ်လာတိုင်းအပြစ်ကြောင့်ခံရတယ်လို့ထင်တယ်ဒီထက်ကလူဒီလိုပဲဖြစ်တယ်ဒါအရှင်ရှုကဘာပြောစေဒီကလည်းလူတွေကတခြားလူတွေထက်အပြစ်ကြီးတာမဟုတ်ဘူးမင်းတို့လည်းနောင်တမရရင်ပျက်စီးခြင်းကိုရောက်မယ်လို့အရှင်ရှုဖျားဖော်ပြတာတွေ့ရမှာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်နိုင်ငံတုန်းကကျွန်တော်2008မှာတော့ဒီ Nakis ကိုကျွန်တော်မကြုံလိုက်ရအောင်ဘာလို့မကြုံလိုက်ဆိုတော့အဲ့ချိန်မှာကျွန်တော်ဇနီးမောင်နှံတောင်ကြီးကိုရောက်နေလို့ဖြစ်ပါတယ်အဲ့တော့တိလည်းမသိဘူးကျွန်တော်2008တော့တိလည်းမသိဘူးတောင်ကြီးကိုဒေသနာတင်တော့ကိစ္စအရာရောက်နေတဲ့အခါမနေ့ကဆိုကျွန်တော်လေးမြန်စီရရမယ်ဆိုတော့ကျွန်တော်ရောင်မအေဂျင့်ကဘာပြောစင်ဆရာတို့ဇနီးမောင်နှံဟဲဟိုကနေပြန်ဆင်းမဲ့ရက်ကိုတော့ဒီတောင်ကြီးမှာရှိတဲ့နေချောင်းလိုင်းပေါ့အဲ့ဒါမှပြန်ပြီးတော့ reconfirm လုပ်ကောင်းပါမယ်ဆိုတာနဲ့အဲ့ဒါကျွန်တော်တဲတဲ့နေရာနေပြီးတော့ဒီယုံသွားတာပေါ့လေယုံသွားပြီးတော့အယုံကလည်း6ကန့်လူတစ်ယောက်နှစ်ယောက်ပဲဟဲ့ဘာဖြစ်တာလဲပေါ့ကျွန်တော်လည်းမသိဘူးအဲ့ဒါကျွန်တော်မနေ့ကနှစ်ယောက်ရောင်ပြန်မယ်အဲ့တော့ဒါ reconfirm လုပ်တာလို့ပြောတော့သူကကျွန်တော်ရီပြီးတော့လက်ပြန်လေမစင်းလို့ပြောတော့ဟေးဘာလို့လေမစင်းတာလဲမသိဘူးလားမုံတိုင်းဝင်မစောမသိဘူးလားအေးမသိဘူးကျွန်တော်နိုင်ငံရဲ့ communication အဲ့လောက်ရေးကြည့်တာအဲ့ကျွန်တော်လည်းလုံးဝမသိဘူးကျွန်တော်မသိတာတော့ဘာခေါ်မလဲဟိုအသိတော့အလုပ်နေအလုပ်ရှုပ်နေလို့အဲ့ဒီအချိန်ကြာမှဇနီးမောင်နှံနှစ်ယောက်ကျွန်တော်နှစ်ယောက်ကျွန်တော်တည့်တဲ့ဟိုတယ်ကိုပြန်ပြီးတော့ television ဖွင့်ကြည့်မှအော် Nakis မုံတိုင်းဝင်မယ်ဆိုသိရတာအဲ့ချိန်ကျွန်တော်ဆိုလိုတာ Nakis မုံတိုင်းရဲ့ဘလောက်ပြင်းထန်တယ်ဘာမှမသိလိုက်ရအောင်မကြိုင်ခင်လည်းအလိုပဲဟိုပထမတော့ရန်ကုန်ဝင်မယ်လို့ပြောတာလေနောက်ပိုင်းတော့ဘိုင်ဝင်သွားဆိုရင်တန်တွဲရဲ့အပေါ်ကဝင်သွားတော့အဲ့ချိန်မှလည်းရန်ကုန်မှာလည်းလေပြင်းတိုက်တာပဲလေအဲ့ချိန်မှလည်းကျွန်တော်ကဘယ်ရောက်နေပြန်လဲကလောရောက်နေပြန်ကျွန်တော်ထင်တာရှမ်းပြည်တောင်ပိုင်းနဲ့ကျွန်တော်ကတော်တော်လေးဟိုမယုံကြည်စကားရဆိုတော်တော်လေးအကျိုးပေးတယ်ထင်တယ်ရန်ကုန်မှာတစ်ခုဖြစ်တယ်ကျွန်တော်ကတောင်ပေါ်ပဲရောက်နေတာအဲ့နဲ့ Nakis ဘလို့ဖြစ်သွားမှန်းကျွန်တော်မသိလိုက်ဘူးမသိပေမဲ့2010ဖြစ်မလား2011ဖြစ်မလားမသိဘူးအဲ့ချိန်မှကျွန်တော် Washington DC ရောက်တယ်အဲ့တော့ Washington DC ရောက်တဲ့ခါမှာဟုတ်ကျွန်တော်ဖိတ်တဲ့တင်းဦးဆရာတဲ့မရဖန်နဲ့ကျွန်တော်ကြံ့တင်တန်းနေတရားဟောဖို့လေအားလုံးပိတ်ထားရမယ်တဲ့ဟဲ့ဘာဖြစ်လို့လဲဆရာမသိဘူးလားမချဘူးလားဟေးကျွန်တော်မသိဘူးမဟုတ်ရဲအဲ့ဒါမုံတိုင်းဝင်မှာမို့လို့တဲ့ငါတို့ဝါရှင်တန်စီတော့အဖျားလောက်ပဲခတ်မှာပါတဲ့မုံတိုင်းဝင်မယ်တဲ့ဘယ်ဥတည်ဆိုရင်နီယောက်ကိုဥတည်တယ်ပြောတာဟုတ်မုံတိုင်းနာမည်ရောလှလာလေးပဲချဘူးလိမ့်မယ်စန်ဒီတဲ့ဒါပေမဲ့နီယောက်မျိုးမလှမပလို့သွားတာကျွန်တော်မှတ်တာမမှရင်5ဘီလီယံလောက်ကုန်သွားတာ။အဲ့ဒီအချိန်မှာလဲဒီနိုင်ငံရဲ့ဘာလဲလူတွေပေါ်မှာအလေးနဲ့ထားပြီးတော့ကာကွယ်မှုစောက်ရှောက်မှုကြောင့်လူတွေတော့တည်တယ်လေ။ကျွန်တော်ရှိနေတဲ့ Washington DC မှာတော့နှစ်ယောက်တည်တယ်။အဲနှစ်ယောက်တည်တာဘာကြောင့်တည်လဲလို့အဲ့မှာရှိရတင်းတော်လူကြီးမေးတော့ဆေးဒီလူတွေတည်တာကောင်းနေတယ်။ဟဲ့ဘာဖြစ်လို့လဲလူတည်တာဘာလို့ကောင်းအောင်လဲ။တည်တော့အစိုးရ1နေပေးတာတော့စက်ပိန်းထွက်နင်းတယ်။မထွက်ပါနဲ့လို့ပြောတော့စက်ပိန်းထွက်နင်းတော့တော့တိတ်ကိုင်းကျိုးချတိတ်ကိုင်းနဲ့ရိုက်ပြီးတော့ထေတာကောင်းတယ်တန်တယ်လို့ပြောတော့ဒီကောင်နေပြစ်ကြီးလို့ဖြစ်ရဟောလာပြန်အောင်ဒါဆိုရင်ဆန်ဒီယာခုနပြမုံတိုင်းဆန်ဒီယာနီယောက်မြို့ဝင်တော့နီယောက်မြို့ကကျန်တဲ့လူတွေကပြစ်ကြီးလို့လားမသိဘူးလူတွေဆင်ဒီလိုပဲစဉ်းစားနေကြတာအဲ့ချိန်မှာကျွန်တော်ကျန်တဲ့ခရီးရန်ဖွဲ့စည်းတဲ့ website တွေဝင်ကြည့်တာဝင်ကြည့်တော့အဲ့တော့နီယောက်နောင်တရဖို့ကောင်းပြီဘာညာအော်နေကြပြန်哦你要說你要旅遊論罷了。沒見到他妞他妞飄進的都不好。就他把屁都他妞飄進都不好所以阿信秀了呗。地馬是你的伽利勒路處也推呢一槓推的搖鬧不索看的的叫。哎了不高的對窮對的阿內塔勇叫。地伽勒路裡哈特查猶大路的阿必打又雞打啦。阿信啊把飄了。打與阿必是的不好不要信他媽崩雞罷了。အတူတူပဲလို့ပြောတာမင်းတို့လည်းနောင်တမရင်ဘာဖြစ်မလဲပျက်စီးမယ်ဒါကြောင့်လူကတော့ဘလို့ထင်လဲဆိုရင်တခခုပြက်တံဖြစ်သွားတိုင်းကိုအော်ဘာနေမစဉ်းစားလဲအပြစ်နဲ့စဉ်းစားရတယ်အလုံးလုံးနေတဲ့အစင်ပြေးနေတဲ့အလုံးပြုတ်ရင်ဘာစဉ်းစားလဲပြုတ်မှာပေါ့ဒီကောင်ကအပြစ်ကြီးတာကိုလို့ပြလာပြန်ရောတခခုဘာနေမစဉ်းစားဒါနဲ့စဉ်းစားရတယ်အိမ်တော်ပစားမှာတယောက်တည်းလဲဖျားရင်ရောဘာစဉ်းစားလဲအပြစ်ရှိလို့လားလို့စဉ်းစားပြန်တခါကြုံမှုလို့ပါအင်းစိတ်မှာ
ခွဲကြမှာကျွန်တော် check ရှိတော့ကျွန်တော် check မှာလာတက်တဲ့၄ယောက်ရှိတယ်ဖခင်မိခင်သမီး၂ယောက်ပေါ့လေအဲ့တော့လာတက်တဲ့ခါမှာဘာလုပ်လဲဆိုရင်ကျွန်တော်သတိထားမိတာ၄ယောက်ကရှားပရိညာမှာလုပ်တဲ့သူရက်ကမှာလုပ်တော့ home sale ကြတော့ home flu ကြတော့မှန်မှန်တက်ပြီး check ချက်တော့၄ယောက်လုံးမတက်ဘူးဗျ၃ယောက်ပဲတက်တာသူအတင်းတော့လည်းနာမည်မထည့်ဘူးဒီမှာဘာလို့ရှိလဲတော့မပြောတတ်နော်အဲ့တော့မှနာမည်ထည့်ဖို့ check တက်ရင်ပြီးရောပေါ့အဲ့လိုမျိုးဟောသူကဟိုသူတို့ရဲ့ခန်းစားရဲ့ကောင်းကြီးတွေဆယ်ဖို့ထို့လားယုံကြည်မျိုးစီတာအတင်းတော့မှလာပါတယ်တော့တအားတည်ကြတယ်နော်တည်ကြတယ်ကျွန်တော်တင်းတော့ရဲ့လုံငန်းအုပ်ချုပ်မှုရဘယ်လိုပါလဲဆိုတော့တည်တာအောင်အဲ့တော့ဆယ်ဖို့တဖို့တို့ယုံကြည်မျိုးစီတို့ဟလာဟောချစ်ချင်းမေတ္တာလက်ဆောင်နေအားလုံးမပါတယ်လက်လက်စုတ်ဆန်းစားပါတယ်ဗျာကြီးစရဘူးဒီမှာလာပါတယ်ဒါပေမဲ့လေးယောက်မှာသူအလှည့်ကြလာတက်တာဘလို့တက်လဲဆိုရင်ဒီအပတ်မှာအဖေရဲ့အမေရဲ့သမီးကြီးတက်ရင်သမီးငယ်ကအဲ့ရက်ကွက်မှာရှိတဲ့ငကိုအတင်းတော့မျက်နှာသွားပြဟောအာနာလို့ဆိုတော့အဲ့ဒါပြီးနောက်တစ်ပတ်ကျရင်အမေရဲ့သမီးကြီးရဲ့သမီးငယ်လာတယ်အဖေကသွားမျက်နှာပြအဲ့လိုနောက်တစ်ပတ်ကျရင်အဖေရဲ့သမီးကြီးရဲ့သမီးငယ်လာတဲ့အမေကသွားမျက်နှာပြဟိုအလှဲ့ကြတက်တာသူကကျွန်တော်ကသူတို့တွေ့တော့မြင်းနဲ့နောက်တယ်ဟဲ့နင်တို့ကောင်းနေအလှဲ့ကြဝင်ရရင်ကောင်းမယ်ထင်တယ်အဲ့ကျသူတို့စိတ်မကောင်းကျွန်တော်လည်းသူတို့စားလို့ချင်းဖခင်ကြောင့်တော့အလှဲ့ကြတက်တယ်မင်းတို့ကောင်းရင်အလှဲ့ကြခွဲတန်းပြီးရင်ကောင်းမယ်ထင်တယ်လို့ကျွန်တော်သမီးတက်တက်နောက်တာပါသူတို့အတိအကျတော့ तू ကဘာလို့လို့ဆိုရင်ကျွန်တော်နဲ့ကျွန်တော် associate တွေခေါ်ပြီးဆရာအိမ်မှာဒုက္ခဆင်းရှိလို့လာပြီးတော့စတောင်းပေးပါအောင်ဆိုသူကစတောင်းပေးဖို့ဖြစ်သွားအဲစတောင်းပေးဖို့ရောက်သွားတော့ไอ้อันดีอ่ะบาပြောစင်ဆရာကြီးပြီးခဲ့တဲ့လာဇန်တော့ကျွန်မအကြီးကျယ်ဖြားတယ်အဲ့တော့ဆရာခီးစင်ထွက်နေတော့ဆရာအဆိုရှိတ်တယောက်လာစတောင်းပြီးတယ်ဂျေစုတော့ပဲပြန်ကောင်းသွားတယ်ဟောပြီးခဲ့တဲ့လာလျာဆိုင်အိမ်ကအဖိုးကြီးဖြားတယ်ပြောတော့အိမ်ကအဖိုးကြီးဆိုတော့ကျွန်တော်ထင်တာကတိုးရလာတဲ့သူ့အဖေများပြန်ရောက်လာလို့ထင်တာဟုတ်လားအဘဘယ်တော့ရောက်လဲမရောက်ဘူးတဲ့ယောက်ျားကပြောတာဟာအန်တီရဲ့အန်တီနဲ့အန်တီယောက်ျားဘယ်တော့กว่าလို့เซลาပဲกว่าเซลากว่าอะพ่อยี้ขอเลยอ่าไอ้เราดิคิสรีเดอะไอ้เราไม่ลุกจาบาเนี่ยหลูจรเราเปอะอย่าพ่อยี้ซอตะแกเราจรเราเทินน่ะไอ้อย่าพ่อยี้ซอตู้เยโหยัวมาจี้อะบะเมอภิเมเปลี่ยนยောက်ล่ะตู้อยากจาบาเปียวล่ะจาบาไอ้เราพ่อยี้อ่ะแหละตูเปียวเนี่ยพ่อยี้อ่ะแหละเขมมุตเตเลยสรีเดอะขึ้นတော့อ๋อเมียแหละกวยไอ้หลูเวเมลูပဲขอล่ะตู้จาเราเมลูขอเลยอยากจาจาอะพ่อยี้เนี่ยตลอดเตียาล่ะအော်အေးရဖိုးကြီးဖြားတယ်သူပြောတဲ့အတိုင်းဒီလာဆန်းကြတော့တပီးကြီးဖြားတယ်အခုလောက်ဝဲရောက်နေပြီဆရာတမီးငယ်ကဖြားဖို့ပြင်နေလို့ပြောမှာအဲ့ပြီးတော့သူ့အဖိုးကြီးကမျက်ဆောင်ထိုးကြည့်ဘာပြောလဲရှင်ဆယ်ဖို့ထိုးမှန်မှန်မထိန်ဘူးမဟုတ်လားလို့မေးပါတယ်သူစိတ်ထဲဘလို့ထင်လဲသိလားဒီလိုမလုပ်တဲ့အတွက်ကြောင့်ဒါတွေသူတို့တယောက်ပတယောက်အလှဲ့ကြဖြားလို့ထင်နေလားဒါဆိုရင်ညီတို့တက်တာစဉ်းစားဖို့ကျေးဇူးတပားလိုက်ထက်စင်ပြီးကျေးဇူးပါကိုခန်းစားစေရဲ့အရှင်ရှုပြည့်ကြတရားတော်မောရှိလက်မှာပေးပေမဲ့ကျေးဇူးတရားနဲ့တစ္ဆာတရားဆိုတော့တမန်တော်အရှင်ရှုအပြင်ဖြစ်လာတယ်ဆိုတော့တရားစကားဘာမှလဲကျေးဇူးတော်ဒါစဉ်းစားဖို့ဖြစ်ပါတယ်ဒါတွေဘာလို့ဖြစ်ရတာလဲဒါဒီနေ့ကျွန်တော်စဉ်းစားဖို့ဖြစ်ပါတယ်အဲ့တော့ပြီးနောက်မှာဒုတိယဖြစ်ဖြစ်ဒါတော့အရှင်ရှုပြောတာပါရှီလောင်ပြာအိုးပြူကြတဲ့အတွက်ကြောင့်နဲ့ယေရုရှလင်မြို့သားထဲမှာရှိတဲ့တကြီးရှိရောက်ဆက်ရှိရောက်တကြီးပြစီတယ်ဒီမှာတိုင်းသားတွေဆိုတော့ပြာဥစာဘယ်လိုလဲဘယ်လိုထင်လဲတော့မပြောတတ်ဒါပေမဲ့မမီးတော့ပါချက်ချုံနေမှာမီးတော့ပြာဥစာပါဆိုရင်လူတီရဲ့ပြာဥကိုထည့်တာလားလူတီရဲ့ပြာတွေထည့်မပြာဥဆိုတာပါလို့ဆိုရင် तू ကတကယ်တော့ထာဝါလို့ပြောတာဒါမြို့ရိုးဆိုတာမြို့မှာကင်းမြော်စင်လားမြို့ပေါ့အဲ့ပြာဥကဘာအကြောင်းကြောင့်လဲတော့မပြောတတ်ပြူကျသွားတဲ့ခါအဲ့ပြူကြတဲ့အုပ်ပုံပျက်စီးတဲ့မှာယေရုရှလင်မြို့သား၁၈ယောက်တည်ကြည်ပျက်စီးသွားတယ်။အဲ့ချိန်မှာလူတွေကဘယ်လိုထင်လဲ။ဒီတကြိတ်၈ယောက်ကတခြားယေရုရှလင်မြို့သူမြို့သားအပေါင်းထက်ဘာဖြစ်ရမလဲ။တာ၍အပြစ်ကြီးရ။ဗက်ရှင်ကဘာပြောလဲ။တာ၍အပြစ်ရှိသည်မဟုတ်။အဲ့တော့အဲ့ဒါကိုတေချောင်းကျွန်တော်နှစ်နေရာမှာကျွန်တော်ပြန်ဖတ်ပြချင်ပါတယ်။ပထမတနေရာဘာမှလဲဆိုလို့ရှိရင်အပိုက်ငယ်၃အစလေးမှာตา၍အပြစ်ရှိသည်မဟုတ်တကြိမ်နောက်ခုနဟာမှာဘာတွေ့ရလဲဆိုလို့ရှိရင်အပိုက်ငယ်ငါအစပိုင်းလေးမှာตา၍အပြစ်ရှိသည်မဟုတ်လူတွေကထင်တော့ဘလို့ထင်လဲဆိုရင်ဒါမျိုးမတွေ့ကြုံခြင်းတဲ့ຢာတွေတွေ့ကြုံလာတဲ့ခါတိုင်းမှာ
ဘာနဲ့ပဲရှင်မင်းစဉ်းစားစေအပြစ်နဲ့ပဲရှင်မင်းစဉ်းစားရတယ်ဒီလူတွေအပြစ်ကြီးလို့ဖြစ်ရမယ်လို့ပဲစဉ်းစားရတယ်ဒီကျွန်တော်တို့ဘယ်လိုလဲလို့စဉ်းစားဖို့လိုရတယ်ညနေပဲကျွန်တော်အဖြေရက်လက်ကဘာလဲဆိုလို့ရှိရင်ဘာဖြစ်လို့လောကမှာဒါမျိုးအနှိတ်ထာယုံတွေတွေ့ကြုံနေရတာလဲလူတွေမြောင်များစွာတည်ကြည်ပျက်စီးနေရတယ်ဒီဆိုရင်စိတ်မကောင်းစရာဖြစ်ဖြစ်လူတယောက်တည်သွားတယ်22ယောက်ကဘလို့ရှိအောင်လဲမပြောတတ်ဘူးဟောကျောင်းယုံကြည်စုတောင်းလို့22ယောက်လို့ပြန်ပြီးတော့ငကူလူကောင်းပဂရီဖြစ်တော့တကယ်ကြီးစွာချီးမွမ်းအောင်အဲ့ထက်မှဘယ်နှယောက်ဘာအောင်လဲမပြောတတ်ဘူးလေဟောဒါမျိုးအနှိတ်ထာယုံတွေဖြစ်လာတဲ့ခါတိုင်းမှာကျွန်တော်ယုံကြည်သူတွေဘာစဉ်းစားတဲ့လဲခုနကျန်းစာမှာပြောလို့ဒီလူတွေအပြစ်ကြီးလို့များဖြစ်နေတာလားဒါမျိုးကျွန်တော်စဉ်းစားနေတာဒါကျွန်တော်ကိုယ်ကိုစဉ်းစားစဉ်းကျင်လုံးသိမှုဖြစ်ပါတယ်။တော်စဘာလို့ဒီလိုအနှိမ့်ထောင်တွေဖြစ်နေရတာလဲ။နံပါတ်1ဘာကြောင့်ဒီလိုအနှိမ့်ထောင်ဖြစ်တာဆိုရင်ဒီလောကကြီးဟာအပြစ်ထဲကိုကြာဆင်းနေတဲ့လောကကြီးဖြစ်နေလို့ကပောက်ကျန်ခိုင်းတုံးပိုင်းငယ်တစ်ကနေခုနှစ်တွင်ဖတ်ကြည့်ရင်ကောင်းမကောင်းဒီကြွန်းဘုရားသီးကိုမစားပါနဲ့လို့ဘုရားခင်မြစ်တားထားတဲ့သားနဲ့တားမြစ်ထားတဲ့သားနဲ့အဲ့ဒါကိုစားလိုက်တဲ့ကြောင့်အပြစ်ဟာလောကထဲရောက်သွားပြီ။ကြာအပြစ်ရဲ့အခနေတဲ့ဓာရီခံစားနေရတာဒီလောကကြီးက fallen world ပြိုလဲနေလောကကြီးဖြစ်တယ်။တော့ဒီလောကကြီးကအပြစ်နဲ့ပတ်သက်ပြီးတော့ corrupted world ပျက်စီးယိုယွင်းတဲ့လောကကြီးဖြစ်နေ။တော့ဒီလောကကြီးကဘလို့အုပ်ဆိုးနေလဲဆိုရင်စာတမဏအုပ်ဆိုးနေတာ။အပြင်အောင်ဖတ်ကြည့်ပါ။ကောရိန္သုအရစာဒုတိယဆောင်ဆောင်ခန်းကြီး၄အပိုက်ငယ်၄မှာကျမ်းစာဘာပြောလဲ။ဤလောကကိုအဆိုးရတဲ့ဖျားလို့ပြောတာ။တော့ရှင်ရောခရစ်ဝင်ခန်းကြီး၁၆အပိုက်ငယ်၁၇မှာဘာပြောလဲ။ဤလောကကိုအဆိုးရတဲ့ main လို့ပြောတယ်။ The prince of this world ဤလောကဆူရတဲ့ဖယားဂျီရောတာသိနေရည်တယ်ဖန်ဆင်းရှင်တော့မဟုတ် GOD God မှာ GO သိနေရည်ထားတယ်ဒါဒီလောကကြီးကိုပိုင်သားတဲ့သူလို့ပြောတာတကယ်ဒီလောကကြီးကိုဖယားခင်ကကပောက်ချမ်းကကြည့်ရင်လူရောကြလူမင်းပါလက်ထက်အထားတာပဲလေလောကကြီးအုပ်ဆိုးဖို့ထားထားတာပဲလေတတော်ပေါက်နာမည်ပေးတာဘူးလေလူရောကြပေးတာလေဒီတော်တွေအုပ်ဆိုးပါလို့ပြောတာဖယားခင်သူတို့အခွင့်အာဏာပေးတာလေဒါပေမဲ့စာတမန်ရဲ့စကားကိုနားထောင်လိုက်ခြင်းအဖြစ်ဒီလောကကြီးအုပ်ဆိုးအနာပိုင်ခွင့်နေအားလုံးကစာတမန်ရှိပြောင်းရောက်သွားတာအဲကြောင့်မေကျမ်းစာကဘာပြောလဲယောဟန်16 17ဤလောကကိုအစိုးရတဲ့ men the prince of this world နိကောခန်းကြီးလေးပိုက်ငယ်လေးဤလောကကိုအစိုးရတဲ့ဖယားလို့ပြောတာအဲကြောင့်ပင်လင်ဒီလောကကိုသူကကြိုက်သလိုလုပ်နေတာတော့ဒီဒီကျွန်တော်တို့သွားတက်တာလေလောကကြီးမှာရှိတဲ့တကြောင်ဒီလောကကြီးကပြိုလဲနေတဲ့လောကကြီးဒီလောကကြီးကဟာလာပျက်စီးယူနေတဲ့လောကကြီးဖြစ်ဆိုသိပြီးတော့ဒါမျိုးနှိမ့်ထောင်တွေတွေ့ကြုံလာတဲ့ခါတိုင်းမှာဘာစဉ်းစားဖို့လိုလဲကျွန်တော်ရဲ့အဘွားတတဖျားခင်ပျော်ကြည့်ခြင်းနဲ့နေ့စဉ်လည်းမြတ်သွားလားမသွားလားအဲ့ဒါကိုစဉ်းစားဖို့ပဲလိုတာဖြစ်ပါတယ်အဲ့လိုစဉ်းစားနိုင်ဖို့အတွက်ရောက်တဲ့ပုံမှာဖျားရှင်ကောင်းကြည့်ပေးပါစီဒီအဖြစ်အပျက်ကိုကြည့်ခြင်းအဖြစ်ကိုဘွားတတဘာစဉ်းစားစဉ်ခြင်းနှုံးသွင်းတယ်လဲဆိုရင်ဖြည့်စည်တဲ့ຢာတွေလှုပ်ဆောင်တဲ့ຢာအားလုံးကဖျားခင်ရှာလာတာမဟုတ်ဘူးဘာကြောင့်ရှင်အောင်ခရင်ခိုင်း30ပိုက်ငယ်30ဒီမှာရှိတဲ့တိုင်းဝန်တော်ခဏခဏကြားဖို့တော့ယုံကြည်မျှော်လင့်ပါတယ်တခိုးသည်ခိုးခြင်းတချင်းဖြည့်ဆည်းခြင်းကလာတတ်တယ်အရှင်ကဘာပြောလဲငါမူကားငါတို့တို့သည်အသက်လွတ်ယုံများမကအသက်နှင့်ပြည့်စုံစေခြင်းကငါလာတည်းကြောဒီလောကမှာရှိတဲ့အနိဋ္ဌာန်တော့အားလုံးကဘုရားလက်ချက်လဲစာတမဏ္ဍကရဲ့လက်ချက်ပဲလို့သိစေခြင်း ਨੇ ဘုရားခင်ဒါမျိုးတွေမလုပ်ဘူးဖျားခင်ကောင်းမြတ်တဲ့ဖျားဖြစ်ပါတယ်ဟာလေလုယာဖျားခင်တတ်ပါမလားလူတွေတခါခါကျွန်တော်ခရိယန်နဲ့ဘာလို့ထင်လဲခုနနာကစ်ဆာပြောလားဟာဖျားခင်ဆော့ပလော်တီးလိုက်ပြန်ပြီဖျားခင်လူတွေလူတတ်တဲ့ဖျားဘယ်လိုမျိုးထင်နေတာလားပြီးခဲ့နှစ်တည်းမှာကျွန်တော်မြန်မာနိုင်ငံမှာတကယ်အနှိမ့်ထောင်နေဒါအများရအောင်ဘလို့များလဲကြားပါလိမ့်မယ်ဖားကမ်းမှာဟာလာကြောက်နေစေးနေမြေပြိုပြီးတော့အစင်းသိမြုပ်ပြီးသားဖြစ်တဲ့လူတွေရာနဲ့ချီတာအဲ့ကချင်မီနဲ့အတင်းလို့ဘာပြောလဲအာဖာကန်ဆိုတာဆရာတိလားဟေးဘာဖြစ်လို့ပြောပေါ့အကုံရတဲ့ဒုစရရှိအဲ့ဒါကြောင့်ဘုရားခင်မြေမြုပ်သားပလိုက်တာဟောဘုရားခင်ကလက်ညှိုးတော့ပြန်သူကခုနပြောတဲ့ကျမ်းစာကတခိုးသည်ခိုးမယ်တတ်မယ်ဖြည့်ဆည်းဖို့လာတယ်ကျော်လောကမှာဖြစ်နေတဲ့မကောင်းတဲ့အမှုရာတွေခုနပါဠိလိုတော့အနိဋ္ဌာယံလို့ကျွန်တော်ပြောခဲ့တာဒါတွေအားလုံးကစာတမန်ရဲ့လက်ချက်လို့ကျွန်တော်ပြောပြခြင်းတယ်ဖျားခင်ကောင်းပြန်လုံအောင်ကြည့်တယ်ဖျားပါတိုးတွေရောအသက်လို့များမကအသက်နဲ့ပြည့်စုံမှုလာတယ်ဖျားပါကြောဒီတမရှင်ယူကုန်ဖားရခရစ်တော်ဖျားသားမိမိကေတယ်မရှင်တဲ့တိကျွမ်းပြီးပြီဆိုရင်အ
အသက်လွတ်ပြီးသွားပြီ။ဟာလေလုယာ။အသက်နဲ့အထူးသဖြင့်ပြည့်စုံပြီးသွားပြီ။အင်္ဂလိပ်မှာတော့ပိုကောင်းတာ They might have life. They might have life more abundantly. သူတို့ဒီအသက်ရမယ်။ Abundant ဆိုတဲ့ကျွယ်ဝတဲ့တတ်တာရဖို့အရှင်ရှုဖျားလာခဲ့တာပဲမဟုတ်ဘူးလား။ကြောက်တင်းနေကိုဘွားတတ်တာပါစဉ်းစားရမလို့ဆိုရင်ခုနရှင်တို့ခရွေခန်းစောပိုက်ငယ်တိကငါ့ကိုချိန်ပြီးတော့ဖြစ်ပြလာတဲ့အမှုရတဲ့အားလုံးကိုယနေ့ကာလနဲ့ချိန်ထိုးပြီးတော့မကောင်းတဲ့ရတဲ့အားလုံးကစာရမဏေရှာလာတော့သိစေချင်တာဖျားသခင်ရှိကကောင်းတာတွေပဲလာတယ်။ကြောက်ရရင်ကျွန်တော်အားလုံးကြားတာတစ်ချက်ဖတ်ကြည့်အောင်လေ။ရှင်ယာကုတ်ဩဝါဒစာရေကတစ်ချက်ဖတ်ကြည့်အောင်ရှင်ယာကုပ်ဩရစာအခန်းကြီး၁အပိုင်ငယ်16ကိုကျွန်တော်ရရင်ဖတ်ကြည့်အောင်ရရင်အဓိကဖတ်ရအောင်ယာကုပ်ခန်းကြီး၁အပိုင်ငယ်16ပိုင်ငယ်16ငါချစ်သောမိဂိုတို့အလွဲမြူကြနှင့်ကောင်းမြတ်စွာလင်သောစုကျေးစုရှိသမျှတို့သည်အလင်း၏အဖတို့၏အထံတော်ကတက်ရောက်သည်ဖြစ်၍အထက်ရမှလာကြ၏ထိုအဖသည်ရွေ့ရော့တင်းချင်းမရှိပြောင်းလဲခြင်းအရေးနှင့်ကင်းလွတ်တော်မူ၏ဟာလေလုယာကောင်းမြတ်ဆုံးလည်းဆုကျေးဇူးတွေရာဘုရားပဲလာလေဖဖျားခြင်းရလာတယ်တော်တရားနေပြောင်းမြန်ပါလုံးအောင်လဲမကောင်းတဲ့ရာတဲ့ဘုရားလာလေစာရမဏေရှာလာတယ်ကျွန်တော်ကျမ်းမာကြီးကောင်းဖို့ဒါဖျားလူတော်ပါလောကမြေကြီးပေါ်မှာဟလားကျွေးရတဲ့တတ္တာဆိုရယ်လိုအပ်တဲ့ချိန်မှာလိုအပ်တဲ့လောက်ကိုဘုရားခင်ပြင်ဆင်ပေးနေတာဒါကျွေးရတဲ့တတ္တာပါမဆာရမန်တော့ဘာဖြစ်စေချင်လဲကျွန်တော်တို့ရတဲ့ငွေနဲ့ထွက်တဲ့ငွေမမျှအောင်လုပ်ချင်တာဒါဆာရဒါအပိုင်တာတော့ကျွန်တော်ဝင်ငွေတွေကိုဟလာမလောက်အောင်သူကအမြဲတမ်းလုပ်နေတာကျွန်တော်တခါကျွန်တော်အိမ်မှာတမရင်းနေတဲ့ညီငယ်တယောက်ရှိတယ်ညီငယ်ဆိုတာအသွေးသားနဲ့တော့မတူဘူးခရစ်တော်၌ပေါ့လေตัวชะล่อมาตัวเต็งอุเสียลงนี่တော့ तू ဖိတ်တာเนี่ยကျွန်တော်ชะล่อတပတ်ရောက်ပြီတရားဟောတယ်ကျွန်တော်ရောက်တာအင်္ဂါနေ့ရောက်တယ်နောက်အင်္ဂါနေ့ပြန်ထွက်သွားတယ်ပေါ့လေအဲ့တော့ဂျာမရီညရောက်တော့ကျွန်တော်ចန်းစာလဲတင်လဲတင်ပြီးတော့ဆရာတဲ့ကျွန်တော်မက်တော်နယ်သွားစားအောင်ဆိုအာညအိတ်ခံဒီမစားတော့ဘူးဒါမစားရင်လဲကျွန်တော်ဘန်သွားရအောင်အမေညပဲကြီးဘန်သွားပါသွားလို့ဆရာမသိတော့ဒီဂျာမရီညကျွန်တော်အကောင့်လဲလစာဝင်တော့မယ်အဲ့လိုပြောအော်အေးဟုတ်လားတော့သွားကြည့်တာပေါ့အဲ့တော့ ATM ထိုးပြီးတော့စလစ်ထွက်လာတော့ဗောလေထွက်လာတော့ကျွန်တော်ပြရတယ်ဘယ်တော့ပြစင်မကြသေးခင်ရပဲတဲ့သူအထက်အဖွဲ့စရာသူရဲ့အကောင့်လေးကိုအမေရိကန်ဒေါ်လာ1600ပါတလားစာထည့်ပြီးလိုက်တယ်ဟော1600လားဟာသူကဒါဝန်တာနဲ့ကျွန်တော်လည်းဝန်တာပါတယ်ဆိုတယ်အဲနောက်နေ့24နိုင်လဲပြည်လဲပြောဆရာသွားထိုးကြည့်အောင်သွားထိုးကြည့်တော့လက်ချံကိုလောက်ရှိစင်ကျွန်တော်မှတ်တာမိုင်း$24နဲ့38ပြားဆိုတော့ဟာပြောမင်းတည့်အတွင်း24နဲ့မပြည့်ဘူးဘာဖြစ်သွားလဲကျွန်တော်အိမ်လဲဝယ်ထားဆရာကားလဲဝယ်ထား insurance လောက်ထားအဲ့ဒီအားလုံးကျွန်တော် auto pay လောက်ထားတာဟောဒီနေ့ဝင်မနေ့ဖန်ဆိုဘာဖြစ်ပြီးသားလဲအိမ်လဲအိမ်ကဖြတ်ပြီးသွားပြီ mortgage ဖြတ်ပြီးသွားပြီအဲ့နဲ့ဟာမင်းအဲ့နဲ့ကျွန်တော်သူရှိမှသမင်းစားတော့အားနာဟဲ့ဘာမင်းထားဆိုဘာလဲစားအဲ့ဒါကြောင့်ဆရာကျွန်တော်ဇနီးတဲ့တင်းအောင်ဆရာကတော့ကြက်သားစိတ်မှာလှုပ်ပြီးတော့ကြက်သွားခုတ်ခိုင်းတာအဲ့ဒါကြောင့်အော်အဲ့ဒါကြောင့်မိမမဟာလောက်ကွာမိမသားတံမဲ့ကွာကြက်စိတ်မှာလှုပ်ခိုင်းတာကျွန်တော်ခဏခဏသူ့ကိုအပြစ်ပြောတော့မင်းကွာတင်းအောင်ဆရာလို့ပြီးဘာလဲကွာဆရာအခုသဘောပေါက်အေးပေါက်ပါလေအောင်ဆရာစားနေကျွန်တော်ဇနီးတဲ့လှုပ်ခါတို့ပြောတော့ကျွန်တော်လှုပ်ခါဆိုဘာမှမဖြစ်တော့အဲ့ဒါကျွန်တော်စဉ်းစားတယ်ဟိုထောင်းချော်တော့ဝင်နေ24နိုင်တွင်းကိုတော့ပြောင်းသွားတာသူစီးတဲ့ကြက်ဆွဲမလို့တာဘယ်လောက်ရလဲဆိုတော့သူမိမပြောမိမရေတက်တာလုတ်ပါဆိုတော့လုတ်ပါရေယောက်ျားရေတလား1400လောက်ပဲရအောင်လုတ်ပါအဲ့တော့သူတက်တာလုတ်တော့သူအချိန်ပြည့်ဝင်တန်းတော့မဟုတ်အချိန်ပိုင်းပေါ့1400လောက်ပဲရအောင်လုတ်ပါတယ်ဒါနဲ့ပဲငါတို့စားနေတယ်မဟုတ်ဘူးလားအဆူလို့လားဖယားသခင်ကကျွဲရတာပေးထားတဲ့အတွက်ကြောင့်စာတန်းတော့အဲ့တော့ဘာလို့မခိုးမှာပဲကျွန်တော်ရဲ့ဘာနာရီခိုးမယ်ဗျာဟလာကျွန်တော်တို့ရဲ့အချိန်ကြီးခိုးလိုက်မယ်ဗျာကျွန်တော်ရဲ့စွမ်းရည်သက်သေတွေသူဘာလို့မလဲခိုးလိုက်မယ်ဒါစာတန်းရဲ့ဝတ္တရားနဲ့တောင်းဝန်ဖြစ်တာစာတန်းပေါ်အောင်ဆိုးတာနောက်ဆုံးတော့ကာလဖြစ်တဲ့ကြောင့်သတိထားမိမလားမပြောတတ်သူ့အချိန်ကာလတူတာတည်တဲ့အတွက်ကြောင့် तू ကအချိန်ပိုအလုပ်လုပ်ဆင်းနေတာ OT ဆင်းနေတာဟိုဒီမှာ OT ဆင်းတဲ့လူစာတန်းတော့ပြောတာမဟုတ်ဘူးနော် तू overtime ဆင်းနေတာ तू က
နောက်ဆုံးကလာဖြစ်တော့အချင်းချင်းသူကဘာလို့လဲအချိန်ပေါ်လို့လို့ပြီးတော့ဒီအချိန်ပေါ်လို့တာဒီကျွန်တော်ပြောတာမဟုတ်ဘူးเนาะကျွန်တော်ထင်မှလွဲနေစာတမ်းမနောက်ပြောတော့ तू อ่ะအချင်းချင်းအလုံးလုံးနေလားခုနေရာတကမှာကြည့်လေထစ်ကနေဟာတေသွားပြန်ပြီထစ်ကနေဟာမြောက်မြောက်ဆိုလူတွေသွားပြန်ပြီသွားပြန်ပြီဒီနေ့အဲ့ဒီတရင်နဲ့သူမနဲ့စောစောရတဲ့တရင်ကမင်္ဂလာရှိတဲ့တရင်ပဲဒီမှာလည်းဖတ်ပြသားဖြစ်မှာပါ ISC ကလည်းလူနှစ်ယောက်တတ်ဖို့အတွက်ပြင်နေတာတဲ့ဖတ်ပြသားဖြစ်မှာဟောဒီကနေအမေရိကန်လွှတ်လိုက်တဲ့ဟိုနင်ပေါ်နော်ဒုံးကြီးဒုံးကြီးကြောင့်အဲ့နှစ်ယောက်မတတ်ဖြစ်ဘူးပြောတာဟောအဲ့ဒါလည်းဝမ်းသာစရာပဲဟိုကလက်ဘင်းဖြတ်တတ်တော့မလို့ပြင်နေတာဟောအဲ့ဒီတရင်လည်းကြားပြီးတော့ခုနကနှစ်ယောက်တရင်ထပ်ပြီးတော့ကျွန်တော်ဒီနေ့မနေ့ကြားတော့ဟိုခုနကတရင်ကဘယ်တော့မှဖြစ်လဲတော့မပြောတော့ကျွန်တော်မနေ့ကဟန်ဖုန်းထဲမှာဒီနေ့မနေ့မှာကျွန်တော်တွေ့ရတယ်တော့ဆိုလိုတာလောကမှာဖြစ်နေအနိဋ္ဌာယုံတွေအမင်္ဂလာတွေအားလုံးဟာဒီနေ့ညီကောင်မဟုတ်ပါတော့ဖရာသခင်ရှိရမလာတော့တာအတည်ကြတယ်။ဘာဖြစ်လို့လဲ။အလင်းရဲ့အဖထံတော့ရောက်လာတဲ့ຢာတွေကဘာလဲ။ကောင်းမြတ်စုံနေတဲ့စုကျေးစုပဲရောက်တယ်လို့ပြောတာအောင်။ဒါဆိုမကောင်းတဲ့ဟာဘုဒ္ဓရှာရောက်လဲ။စာတမ်းမနဲ့ပေါ့။စာတမ်းပါနဲ့တယ်ဗျ။ဘလို့ပါနဲ့လဲဆိုရင်ရှောင်းခရစ်ခန်းကြီးရှစ်အပိုက်ငယ်54မှာလာတိုင်းမူတာရဲ့ဝါမူတာရဲ့ဖခင်လို့ပြောတဲ့ကြောင့်တော့ဘာလို့လဲ။လိန်ပြောတာ။သူလုပ်တဲ့ဟာဘုလုပ်တယ်လို့ကျွန်တော်ထင်အောင်လုပ်ထားတယ်။ဖရာမင်းတို့ကိုးကွယ်တဲ့ဖခင်မင်းတို့အပြစ်ပေးနေတာလို့အဲ့လိုယုံအောင်လုပ်ထားတာကြောက်တဲ့ဒီခရီးန်တော်များများမှလည်းပြဿနာအဲ့ဒါပဲကြောက်တဲ့နေပြောပပချက်နဲ့ကျွန်တော်စဉ်းစားစီချင်တာဂျေစုတရားရဲ့ရှင်ရဲ့ဖြေချားမှုမှာဘာပါလဲဆိုရင်သူတို့ဒီตาရွေးအပြစ်ရှိသည်မဟုတ်အဲ့ဒါစဉ်းစားစီချင်တယ်သူတို့တွေပဲမဟုတ်ဘူးဗျတခါမှဒီပီတော်တွေကိုယ်တိုင်လည်းလို့ထင်တာရှိတယ်ကျွန်တော်ရရင်ကျွန်တော်ဖတ်ကြည့်အောင်ရှင်းအောင်ခရဝင်ခန်းကြီးကိုဖတ်ကြည့်အောင်ခုနပြောတော့တာမန်လူတွေယုံကြည်သူတွေဟောတာဖျားသခင်ကိုအမိခံတဲ့ကိုးကွယ်တဲ့သူတွေပေါ့ဒါပေမဲ့ယောဟန်ခန်းကြီးကိုမှာအမိဝန်းတွန်းကမျက်စိမမြင်တဲ့သူတယောက်ကိုတပည့်တော်ကိုယ်တိုင်ကဘလို့ထင်လဲရရင်ရှင်ရခရစ်ဝင်ခန်းကြီးကိုအပိုက်ငယ်တစ်ကနေပြီးတော့အပိုက်ငယ်သုံးထီဖတ်ကြည့်အောင်လမ်း၌သွားတော်မူစဉ်အမိဝန်းတွန်းကမြင်မျက်စိကန်းသောသူတယောက်ကိုတွေ့မြင်တော်မူ၏တပည့်တော်တို့ကအရှင်ဖျားတို့ကြောင့်ကံတော်ဘိဗတ်ကြောင့်ကံတော်ဘိဗတ်ကြောင့်လည်းဘုရားတိအမှုတော်ကိုသူမိုက်ထိရှာစီပြောင်းပြီးတွေ့ရနော်တို့ကဘလို့ထင်လဲတာတာမန်လူတွေမဟုတ်ဘူးနော်ဘယ်လိုလဲတပည့်တော်လူကားလို့ပြောတာခုနလူကစသုံးတဲ့တာမန်လူတွေထားလိုက်တော့တပည့်တော်ကိုယ်တိုင်ကဘလို့ထင်လဲအမေဝမ်းတွင်းအမေမျက်စိမမျက်လူတယောက်ကိုတွေ့တဲ့အခါဘာမေးလဲကိုယ်ကဒီလူဘာလို့မျက်စိကန်းတာလဲမိဘပြစ်ကြောင်လားဒါမို့သူ့အပြစ်ကြောင်အရှင်ကဘာပြောလဲမိဘပြစ်ကြောင်လဲမဟုတ်သူ့အပြစ်ကြောင်လဲမဟုတ်သူ၌ဘာဖြစ်ဖို့လဲဖျားသခင်ရဲ့ဘာထင်ရဖို့လဲကျွန်တော်အဲ့ဒါစံစာလေးလိုက်နဲ့စဉ်းစားတာလေဩဒီကတော့စံစာပြောတာဖျားသခင်အမှုတော်ထင်ရှားဖို့လို့ပြောတာဘယ်အားလုံးဖြေတာဘုံလို့ဖြေတာအဲ့အအောင်စရာဘာဖြစ်လို့ဒီလား greek မှာဘုံလို့ပြောတာဒါတကယ်လူ greek ကျမ်းစာများဖတ်လာမသိကျွန်တော်နေရာတကားမှာကျွန်တော်စဉ်းစားကြည့်အဲ့ဒါကျွန်တော်တေချာဖတ်ပြီးတော့မေးတာနော်အားလုံးကဲမိဘပြည့်ကြောင်လားမဟုတ်ဘူးနော်သူ့ပြည့်ကြောင်လားမဟုတ်ဘူးဒါဆိုဘာကြောင်လဲဖျားခင်ဘုံတော်ထင်ရှားဖို့အဲ့လိုပြောဟောတကယ်ဒီကလူ greek မြန်ဖတ်နေလားတော့မပြောတတ်ဒါကတော့ဘာလို့ဖတ်သွားတာဘာပဲလဲဖျားခင်အမှုတော်ပြည့်လဲထင်ရှားဖို့မှန်ပါတယ်ဒါကတော့ greek ကျမ်းစာရတော့ဘာလဲဖျားအဲ့တော့ကျွန်တော်အဲ့ဒါစေနေရာထဲတော့မနေဘူးကျွန်တော်စမ်းသပ်တာ research လုပ်တာကျွန်တော်ကကျန်တာတင်နေလဲကျွန်တော်သူ့တင်နာလုပ်တာဟုတ်ဟောစေနေရာမကောက်အားလုံးကဘာပဲဖြစ်လဲဖះဘုံတော်ပြေဘယ်ကနေတင်ပြီးလိုက်လို့မပြောတတ်ဟောလဲဟုတ်ပါတယ်ဟောလဲဟုတ်တယ်ဘာလို့ဆိုရင် greek ကျမ်းစာရအမှုတော်ထက်ဖះဘုံတော်လို့ greek ကပြောတာဟောတကယ်တင်းနေဘာတွေ့ရဆိုရင်ဒီမှာလဲဒီပြီးရီကော်ဒင်လဲဘလို့ထင်လဲအမိဝန်းနှုတ်ကမျက်စိမမျက်လူကိုမိဘဖြစ်ကြောင်လားသူ့ဖြစ်ကြောင်လားအရှင်ကဘာပြောလဲမိဘအပြစ်ကြောင့်လည်းမဟုတ်ဘူးသူရဲ့အပြစ်ကြောင့်လည်းမဟုတ်ပြောပါရဲ့ယောက်တိကနေအနိဋ္ဌာယုံမှန်တယ်မရအပြစ်ကြောင့်မဟုတ်ဆိုတာသိစေချင်တာဟာလေလုယာကျွန်တော်တို့ဒီနေ့ရောကျွန်တော်တွေ့ရတဲ့ຢာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်မတွေ့ချင်တဲ့ဟာတွေနော်မမြင်ချင်တဲ့ဟာတွေမြင်ရရင်ဘာကြောင့်လဲဆိုတာဒီနေ့ဘာလို့ပြောလဲစဉ်းစားဆင်ခြင်နှုံသိမ့်ဖို့လိုတယ်ဆိုတာဖော်ပြချင်တာဖြစ်ပါတယ်ကြည့်အဲ့ဒါပြီးတော့ဒုတိယဖြစ်ဖြစ်ကိုကြည့်အောင်ဒုတိယဖြစ်ဖြစ်တော့ဘာရေးထားပထမတစ်ခုကတော့ကျေးဇူးတရားရှင်ဖြေချမှုလို့ကျွန်တော်ခေါင်းစဉ်ငယ်ပေးထားတယ်ဒုတိယတော့ပိုက်ငယ်6ကနေပြီးတော့ပိုက်ငယ်9ထိကို
ကျေးဇူးတရားအရှင်ဤဆိတ်ရှည်မှုလို့ကျွန်တော်တတ်ရအောင်ကဲရရင်ခုနလိုပဲ6ကနေ9ကိုကျွန်တော်အပိုက်ငယ်6ဖတ်မယ်တယောက်ကပိုက်ငယ်9နောက်တစ်ယောက်ပိုက်ငယ်10နောက်တစ်ယောက်ပိုက်ငယ်9ဖတ်ရအောင်တဖန်ဥပမာကိုမိန်တော်မူဒီကလူတယောက်ဒီဥယျာဉ်၌စိုက်သောတင်ပေါ်တဖန်ပင်တပင်ရှိထိုပင်ကိုလာ၍အသီးကိုရှာတော်လဲမတွေ့တို့ကောင်းဥယျာဉ်ဆောင်အားလေတုံးပြပတ်လုံးဤတော်တန်းပင်တို့မလာ၍အသီးကိုရှာတော်လဲမတွေ့ရခုတ်ပြတော့အပေကြောင့်မြေကိုတောက်ရှက်ရသည်ဟုအမိန်ရှိသောဥယျာဉ်ဆောင်ကသခင်ယခုနှင့်ရှိပါစေအိုးအကျွန်ုပ်သည်အပင်နာပတ်လေကိုတူးဆွ၍နောက်ချင်းကိုဖို့ပါမည်ဒီဒီကောင်ပြီးပါလိမ့်မည်ဘုမဟုတ်နောက်မှခုပြတော်မူပါဟုလျှောက်၏ဒီမိတ်တော်ဗာဥပမာစကားမိန်တော်မူတယ်လို့ပြောကြအောင်အရှင်ရှုပြောနေဥပမာစကားလည်းအဲ့ခေတ်ကာလမှာရှိတဲ့လူတွေကိုဗဟုပြုတ်တော်ပြောတဲ့ဟာဖြစ်ပါတယ်တင်မောသမန်ပင်လို့ပြောတဲ့ကြောင့်ဘာလဲဆိုရင်ဒါ The Nation of Israel Israel လူမျိုးရည်ဝဲနေတာဖြစ်ပါတယ်ဟော Israel လူမျိုးရည်ဝဲတော့ဒီမှာဘာဆိုရင်ပိုင်ရှင်ကတော့ခမီးတော်ပေါ့ဗျာဥင့်ဆောင်တော့သားတော်ဖျားပေါ့လေအော်ပိုင်ရှင်ကလာပြတော့ကြည့်တော့ဒီသင်္ဘောတစ်ဖိုင်းမှာလာကြည့်တော့ဘယ်နှစ်ရှိပြီလဲ3နှစ်ဘာမရဘူးလဲအသီးနဲ့ရအောင်အဲ့တော့ဘာလုပ်လဲခုတ်ပြစ်လို့ပြောတယ်မြေကြီးပါလို့နှောက်ရှက်ရမှာတကယ်ဆိုရင်ပိုင်ရှင်ကခုတ်ပြစ်စီခြင်းမဲ့ဒီအပင်နဲ့ဟလာဒီအပင်ကိုလုံလောက်ရစိုက်ထုတ်ပြီးလုံအားထုတ်နေရတဲ့ဥယျာဉ်ဆောင်ကသခင်ဒင်းတက်တော့ဘာဖြစ်လဲရှိပါစေအောင်ကျွန်တော်ပင်လဲပင်စီရဲ့ဘေးနားပေါ်လေးတူးဆွာတော့ညောစာထဲမှာနောက်ချေးထဲမှာပေါ့လေနောက်နှစ်မှာလာကြောတနှစ်လောက်စောက်ပါအောင်ပြောတာအောင်ဟောဒီကနေ့ဘာတွေ့ရလဲဆိုရင်ဒီအချိန်ထိအရှင်ရှုဖျားဟာပါတော်ဖျားလောကမှာလာပြီးမှတော့ဆိုတာ3နှစ်ပြည့်ပြီဖြစ်ပါတယ်ဒီ3နှစ်တာကာလမှာဒီဣသီလအမျိုးသားရှီကဘာအတိပွင့်မှာဖျားခင်မရသေးဘူးအဲ့ကြောင့်ဖျားခင်ကသူ့ကိုဘာလုပ်စေခြင်းလဲဖယ်ရှားစေခြင်းပဲဗျာရှင်ကဘာတောင်းအရှင်ရှုကဘာတောင်းလဲဥပ္ပစာပါတနှစ်လောက်ပါလဲရှိပါစေဦးဒါတဲ့တဲ့ပြောရင်ဒါရိုက်ပြောရင်ဒါဂျူးကိုပြောတာပေါ့လေနေ့ကျွန်တော်အတွက်ကောကျွန်တော်လည်းဖျားခင်ပြောင်းလဲပြီးပြောင်းလဲစီပြီးတော့မှဖျားခင်ကျွန်တော်ဘာမျှော်နေရသလားကျွန်တော်တက်တာတည်နေအသီးပွင့်နေပြောင်းနေတာကျောက်ရှင်ကိုခရင်ခန်းကြီး55ပိုင်ငယ်16မှာအကျန်းစာဘာပြောလဲတင်းတို့ဒီငါ့ကိုရွေးကောက်တာမဟုတ်ဘူးငါ့သာလေးတင်းတို့ရွေးကောက်၍တင်းတို့ဒီတွား၍တည်ကြည်သောတီးကိုတီးမိကြောင်းနဲ့ငါ့နာမကိုဆူတောင်းမြတ်လို့ရမိကြောင်းမင်းတို့ငါခံထားတယ်ယေရှုပြတယောက်ဖတ်ပါလားယောဟန်အခန်းကြီး15 16ခုနကကျွန်တော်စကားနဲ့ကျွန်တော်ဖတ်သွားတာရှင့်ဟာဝေပောက်ချတယ်မဟုတ်နာမည်တို့ကိုယူတော့တစ်ချက်ကျေလို့ဒီပေါ်ဝင်ပြီးတီကြီးတော့တီကိုတီမိကြောင်းနဲ့နာမမမီဖြစ်ပြီးမိတော်မှာတောင်းမြန်လို့ယမ်းမိကြောင်းကျေလို့ကိုတော့တန်တာဒီမှာဘာတွေ့လဲတီကြီးတော့ဘာလို့မလဲအသီးသီးဖို့အင်္ဂလိပ်မှာတော့ remaining fruits ကျွန်တော်ယုံကြည်သူဖြစ်လာခြင်းဟာဘာသီးဖို့လဲအသီးအသီးလို့ပြောမှာနှစ်မျိုးတော့ရှိတယ်ပထမတစ်မျိုးကအပြင်သီးလို့ခေါ်တယ်ကျွန်တော်အဖင်ပြောင်းလဲလာတဲ့သူတွေပေါ့နောက်တစ်မျိုးတော့အတွင်းသီးလို့ကျွန်တော်သိကြတယ်ကျွန်တော်ပြောင်းလဲလာပြီးတော့မှကျွန်တော်ရဲ့ခရိယန်တက်တာအချင်းစရိုက်တွေတိုးတက်လာတာဘယ်လိုမျိုးတွေလဲမဂါဒီ92 93မှာရှိတဲ့အရာတွေပေါ့ဝိညာဉ်ပရိရဲ့ကျိုးမှုကဘာတဲ့လဲချစ်ချင်းဝမ်းမြောက်ချစ်ဆိုတော့ခွတ်တော်ရလာလေးလေးကြာလာလေးချစ်ချင်းမြတ်တဲ့ပြည်စုံလေးလေးအဲ့လိုဖြစ်ရဒါပေမဲ့ခု20တရားစုမှာတွေ့ရတာခွတ်တော်ရတာကြာလေလေချစ်ချင်းမြတ်တာမုံတင်းတရားပြည်စုံလေအဲ့ဒါဟောဟောစရာကောင်းချစ်ချင်းဝမ်းမြောက်ချင်းပြောင်းလဲတာဆိုတော့တအားဝမ်းမြောက်သလိုပဲပြောင်းလဲတာကြာပြီးတော့ဝမ်းမြောက်ချင်းကဘယ်ပြီးသွားလဲမသိဟောချစ်ချင်းဝမ်းမြောက်ချင်းညီတချင်းစားဖြစ်ပေါ့အဲ့ဒါအရသာကိုမျိုးရှိတာအဲ့ဒါကျွန်တော်ရဲ့အတွင်းသီးလို့ခေါ်တယ်အပြင်သီးကတော့ကျွန်တော်အဖြစ်ဟာလားဘုရားခင်နိုင်ငံတော်ကျွန်တော်ပါဝင်ဝတ်ပြုနေအသင်းတော်ရောက်လာတဲ့ဟာပေါ့ကျွန်တော်ဘုရားခင်နိုင်ငံရဲ့လူတွေခေါ်သွင်းဖို့ကျွန်တော်စိတ်ဝင်စားတယ်ကျွန်တော်ကတော့ကိုပါဝင်တက်ရောက်ပြီးကိုနဲ့ထိဆက်နေတဲ့တဲ့လူတွေပို့ဖို့ပဲစိတ်ဝင်စားတယ်။အဲ့ဒီကလူတွေထုတ်ဖို့ကျွန်တော်စိတ်ဝင်စားအောင်။တချို့ကလူတွေထုတ်ချင်လာ။အဲ့ဒါအဟောစရာ။နော်။လူကျွန်တော်လူတွေပဲထည့်ချင်လာ။ဟောဘယ်နေရာပဲရောက်ရောက်ဥမာဆိုပြီးခဲ့မှာကျွန်တော်ရောက်ချင်းမှာခြေကောက်မှာကျွန်တော်ခြေကောက်ကိုမြန်မာမစ်ရှင်ချစ်ချ်မှာမှုတော်ဆောင်တဲ့ခါလီစုတိုင်းသားတယောက်ကျွန်တော်ဖုန်းဆက်တယ်။ဆရာကြီးလောက်ပါဦး။ကျွန်တော်ဘယ်နေရာ check တက်ရမလဲဒီမှာရှိတဲ့အသင်းတော်တွေအားလုံးကသူတို့စကားတွေပဲသူတို့ပြောနေကြတာပြောတာသူတို့စကားဆိုသိရနော်ကျွန်တော်ဒီကျွန်တော်တိုင်းသားတယ်ဘယ်လိုဖြစ်ကြလဲမသိဘူးမြန်မာနိုင်ငံမှာနေတော့ကျွန်တော်မြန်မာပြည်မှာကျေးဇူးတော်ကျွန်တော်တော်များရောက်ခုပါတယ်ဥမာဖလမ်းဆိုပါလို့ဖလမ်းမှာဆိုရင်နှစ်ချင်းတက်တော်မထားရအောင်အဲ့မှာ
ဇာဟောင်းကိုဇာညက်ကိုတိုက်ရှင်ကိုလာတက်တယ်အဲ့လိုတက်တာနောက်ကျွန်တော်တိတိမရောက်ဘူးတယ်တိတိမှာအေးကြီးနော်ဟောဘာတိတိမှာအခုတော့သူတို့ဇုံမီလို့ခေါ်တာပါလေဇုံမီရောနော်ဇိုးရောဇုံမီရဲ့ဇိုးရရန်ဖြစ်မလားတော့ပြောတတ်ဘူးသူကဇုံမီလို့ယူလိုက်တော့ဇိုးကငါတို့ဘာမီရောမလဲမပြောတတ်ဘူးပြင်တော့ဟုတ်ဟုတ်ဇိုမီရောထားလိုက်တော့ဇိုမီရောဇိုရောဟုတ်နောက်ပြီးတော့စီစီရကျွန်တော်ကစီယန်းလို့ခေါ်တာအဲ့ဒီအားလုံးကအေဂျီဆိုလဲအားလုံးတက်တာ ABC ဆိုလဲ ABC ပါအဲ့လိုပဲတက်တာဒါပေမဲ့မလေးရှားအကျင့်ပါလာတာမလေးရှားရောက်တော့ဘာဖြစ်ကုန်လဲတင်းနော်ဖလန်းကပတ်မတော့ဖလန်းပေါ့ဗျာအင်းကတောင်းလိုက်ဘာလုပ်လဲว่าคุณน่ะเปียวไตชูอ่ะไตชูนี่ลึกกว่าเนาะแล้วพี่รอษาญิกก็เลยษาญิกทินเนาะษาฮองก็เลยษาฮองทินเนาะไอ้เนี่ยมาเลเซียจริงอ่ะเบดี้ป่าแล้วล่ะอเมริกันที่ป่าล่ะอะวันนี้เสียเออไอ้ลีซูอ่ะจ้ะเราเสียเฮ้ยดีมาทินเนาะดิเมียนมาริสุบเลยสู้ตั้วแตดดิบาสกาดิเปียวมันไม่ดีเปียวล่ะอันนี้จ้ะเราเมียนมาโลเปียวแค่ชี้ลุบป่าวเสียสู้อ่ะเออจ้ะเราตั้วแตดทินเนาะพอเลยသူတို့မှာတော့တင်းလို့ဆရာတော့မရှိဘူးဒါပေမဲ့ mission pastor တော့ရှိတယ်ခေါ်တော့ပဲသူဗမာပြည်6လတင်တန်း6လတင်တန်းသွားလုပ်တယ်ပေါ့လေအဲ့ဒါဆရာတက်ခိုင်းသူကတော့ mission pastor သူကတော့သူ့မေးတယ်ဆရာတက်ခိုင်းမင်းကွာဒီနေရာမှာမင်းအမြဲတင်းလို့ဆရာလုပ်ဖို့ကောင်းတယ်ဆရာကြီးကျွန်တော်ကတင်းလို့ဆရာလုပ်ဖို့ဖျားခင်ကျွန်တော်ခေါ်တာမဟုတ်ဘူးကျွန်တော်ကတာနာပြုဖို့အဲ့တော့တဲ့အဲ့တင်းတော့ကဘာဆိုရင်ဆရာကြီးငါတို့မှာတင်းလို့ဆရာမလုပ်ရင်လဲဘာပဲဖြစ်ဖြစ်ဟောတလမှာ၄ဘတ်ရှိရင်2ဘတ်လောက်တော့ငါတို့တင်းတော့လာကြည့်ပေးဆိုပြီးတော့သူက mission pastor နဲ့လို့သူကတင်းလို့ဆရာမရှိရှာအဲ့တင်းတော့လူကြီးကဝိုင်းပြီးကြည်တာအဲ့တင်းတော့ကျွန်တော်ဝမ်းသာအားရတာဘာလို့ဝမ်းသာအားရဆိုတော့သူကလူမျိုးပေါင်းလူရှိတာ Chinese ရှိတယ်ဗျာเนาะကချင်ရှိတယ်ဗျာ Rowan ရှိတယ် Lee Su ရှိတယ်เนาะ Mindat အော် Mindat မှာ Dai ရောเนาะ Mon ရောမကန်းရောအားလို့ရှိတယ်အားတားတာဒါဝမ်းသာလူကြီးအမြဲတင်းတော့တင်းတယ်လေးပေါ့လေသူတို့နေရာဒေသနဲ့ပေါ့80လောက်ရှိတယ်အော်သူတို့အားလုံးဟိုညီမြတ်တောင်ဆိုဗမာလူပဲပြောတယ်အိမ်မရောကိုစကားကိုပြောကြပါရတယ်ကျွန်တော်လည်းအားပေးလေအိမ်မရောကိုစကားတော့မပြောစင်နဲ့ကွာမင်းတို့ရင်ကျေးမှုရခလေးလေးကိုစကားတော့ကိုတင်ကြအောင်ချို့ကပြောဆရာတင်ဖို့ကလည်းမလွယ်ဘူးဘာဖြစ်လို့လဲကျမယောက်ျားကချင်းကျမချင်းဆိုဘာစကားတင်ပြရအဲ့အရတော့မပြောတတ်ဘူးအဲ့ဒါဗမာစကားပဲတင်လို့ပြောတာကျွန်တော်ရင်ကျေးမှုတော့ထိန်းသိမ်းစေကိုစကားတော့ထိန်းသိမ်းစေချင်တာဒါပေမဲ့အဲ့စကားနဲ့အသင်းတော်ကွဲတာကြီးတော့ကျွန်တော်စိတ်ထဲမှာမခံစားတတ်တာအဲ့ဒါခုနလီဆူတိုင်းရင်သားပြောတဲ့တို့ကြောင့်ကျွန်တော်ဘာလုပ်လဲသိလားဩဒါဆိုမေးချက်တော့ကွာအဲ့လိုပဲကျွန်တော်ပြောတယ်။အော်သွားကျွန်တော်လာတဲ့ခါမှာလာတယ်။အော်သွားအဲ့မှာဗမာလိုပြောတော့ဟာတအားဝမ်းသာတာ။ကျွန်တော်ချီကောင်းမှာရှာတာကြာပြီဆရာ။ဗမာလိုပြောတဲ့ church ဘယ်နားမှာလဲ။အခုမှပဲတွေ့တော့။ချီကောင်းမှာမြန်မာတိုင်းသားရအများကြီးနော်။ဗမာလိုပြောတဲ့ church အခုမှတွေ့မြေကြီးလေးဝဲပြီးသက်သေခံတာ။ကျွန်တော်ဒီကနေ့ကျွန်တော်ဘာပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်ခရိယန်ဒီအားလုံးဘုရားခင်အသီးသီးဖို့ခေါ်ထားတာ။အတွင်းသီးဆိုတဲ့အချင်းစရိုက်တာတွေတိုးတက်ဖို့ရယ်အပြင်သီးလို့ခေါ်တဲ့ကုအားဖြင့်ဖျားနိုင်ငံတော်ရဲ့လူတွေရောက်ဖို့အသင်းတော်တွေကိုလူတွေရောက်ဖို့အဲ့လိုမှမသီးဘူးဆိုရင်ကျွန်တော်တော့ direct ကြီးပြောတာမဟုတ်ဘူးနော် indirect ပေါ့ခုတ်ပစ်တော်မယ်ဒါဆိုတခင်ဖျားခမီးတော်ဖျားနေပြီးခုတ်ပစ်မယ်ဆိုရင်ကျွန်တော်ထင်တယ်ဒီထက်မှကျွန်တော်ကိုရင်းအစားအားလုံးဘာလို့ခံမှာဆိုတော့အခုခံမဲ့သူတွေဖြစ်မယ်တဲ့ဒါပေမဲ့အရှင်ရှုကစိတ်ရှည်ရယ်နော်ဘာပြောလဲသိလားတနှစ်လောက်စောက်ပြရစေဦးစောက်ပါဦးပေါ့ကျွန်တော်တို့တနှစ်တနှစ်တက်တန်းတူတာဘယ်လောက်ကြာပြီလဲမသိဘူးအတိမတိလူတာခုတ်ရမယ်ဟေ့ဆိုဘယ်တော့နဲ့ခုတ်ခံပြီကျွန်တော်လည်းအဲ့ဒီဒီကဖိုင်နေကိုကိုလည်းပြန်တရားဟောပါတယ်ဟောငါဘယ်တော့ငါအတိတိတလောက်တီးရလားမသိဘူးတင်းအောင်ဆရာတောင်းနေတယ်ခေါင်းဆောင်တောင်းနေငါအတိတိတာဘယ်လိုများရှိနေလဲမသိလို့ကခုတ်မယ်ဟေ့ဆိုရင်တခင်ဖျားတော့ကနဥယျံဆောင်တော့နေပေါင်းကိုတနှစ်ထားပါအောင်ကျွန်တော်တေချာတော့ဒီပြက်လူတွေတော့မပြောတတ်ဘူးကျွန်တော်တို့တေချာတော့တနှစ်တနှစ်တနှစ်တက်တန်းတူတာတော်တော်များလာပြီဟုတ်ဖရားသခင်ကကျွန်တော်တို့အဲ့လောက်စိတ်ရှည်နေတာအဲ့တော့ကျွန်မလေးခုနကျန်တဲ့တန်းဆာမှာကျွန်တော်ဖတ်ခဲ့ပါတယ်ရှင်ပေတုအဲ့ဒါလေးနဲ့ကျွန်တော်ညီကုန်းချုပ်ရအောင်ရှင်ပေတုဆာဒုတိယဆာဆောင်ခန်းကြီး3နေရနေကျွန်တော်ဖတ်ခဲ့တယ်အဲ့ဒါလေးပိတ်သက်ကိုပြန်ဖတ်စေချင်ပါတယ်နှစ်ပေခန်းကြီး3အပိုက်ငယ်9ရရင်ဖတ်ကြည့်အောင်လူချို့တို့ဒီနှီးချင်းကိုမှတ်တည်တိုင်းတွေ့ကြလားမသိတွေ့ရင်ဖတ်ရအောင်နှစ်ပေခန်းကြီး3ပိုက်ငယ်9
လူအချို့တို့သည်နှေးချင်းကိုမှတ်သည့်တိုင်ထာဝရဘုရားသည်ဂရိတော်ရာမှာနှေးတော်မမူငါတို့တွင်အဘယ်သူမျှမပျက်စီးဘဲရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုသီးခံတော်မူ၏အဲ့တော့လူတွေကဘာပဲမှတ်တတ်လဲနှေးချင်းပဲမှတ်နေတယ်ဘလို့နှေးချင်းမှတ်တာလဲဘာမှလဲမင်းတို့အရှင်ရှုပြန်လာတော့မယ်ဆိုမလာသေးပါလားခဏခဏမေးခံရကျောင်းသတိသာဖြင့်ဇနီးတရားဖြင့်တော်တဲ့အဖွားပေါ့လေသူခရစ်တော်နိုင်မအိပ်ပျော်ခင်တနည်းခွဲလောက်အလိုမှာကျွန်တော်တို့ဝင်ကျွန်တော်ဇနီးမောင်နှံကိုနှစ်ယောက်ဝင်ကကျွန်တော်ခရစ်တော်ပြားကိုတည်သွားတယ်တည်သွားတော့အဲ့တော့တနည်းကျတော့ကျွန်တော်ကျောင်းဆရာအဲ့တော့ကျွန်တော်ကျောင်းဆရာပဲရှိသေးတယ်တော့ကျောင်းဆရာတော့ပြန်လာပြီးတော့အဖေးကြီးဘယ်လိုလဲအဖွားကဘယ်လိုလဲဒီနေ့နေကောင်းရဲ့လားကောင်းတယ်မင်းကငါမေးဆရာရှိတယ်နင်ကစမ်းစာငါတို့ထက်တတ်တယ်ဆိုတော့ဟဲ့လို့နဲ့ကျွန်တော်စော်တာလေဘာမေးချင်တာလဲအရှင်ရှုလာတော့မလားလို့မေးတော့ဟာလာတော့မယ်အဖေအရှင်ရှုလာဖို့တားအဲ့လိုပြောမယ်ထင်သားပဲဟဲ့ဘာဖြစ်လို့လဲငါအဖိုးလက်ထဲကအဲ့လိုပြောနေတာသူကစိတ်မရှင်နေတော့ငါအဖိုးလက်ထဲကအဲ့လိုပြောနေတော့လူတွေကဘာဖြစ်နေလဲနှီးချင်းမှမှတ်နေဘာမှလဲလာမယ်ဆိုဘာမှလဲလာမယ်ဆိုခရစ်ကျွန်တော်တကယ်ချင်းလည်းဖြစ်တတ်တယ်နော်တကယ်ကြီးလာမှာခါကျွန်တော်ခရိယန်တဲမှာဘယ်နေဖြစ်နေတာဗမာလဲလာတော့မယ်ဆိုဗမာလဲလာတော့မယ်ဆိုမကျွန်တော်ကျမ်းစာပိုက်ငယ်လေးဖတ်ပြမယ်နော်အခန်းကြီး3ပိုက်ငယ်လေးပဲသခင်ဖျားကြွားတော်မူဟူသောဂရိတော်သည်အဘယ်မှာရှိသနည်းဗမာလဲဒီဂရိတော်ရယ်ဘိုးဘေးများအိပ်ပျော်သည်နောက်ခတ်သိမ်းသောယာရုသည်ဖန်ဆင်းစကဖြစ်ကဲ့သို့ဖြစ်မြဲဖြစ်ကြอยู่ဆိုလဲကဲ့ရင်တကွာပေါ်လာကြလိမ့်မယ်ဗမာလဲရှင်ရှုဖျားလာမယ်ဆိုရယ်ဂရိတော်ရယ်ဒါလူတွေပြောနေတာပြောတာတော်လူတွေကဘာပဲမှတ်လဲနှေးချင်းပဲမှတ်နေတယ်ဒါပေမဲ့ဘုရားသခင်တော်ဂရိတော်ရံမှာတော့ဘာဖြစ်လဲမနှေးပါဘူးဒါဆိုဘာလို့မလာသေးတာလဲငါတို့တွင်ရှိသမျှသည်မပျက်စီးပဲနောင်တရခြင်းလို့ငါကျွန်တော်တို့ဘာလို့လဲသီးခံပြီးစောင့်နေတယ်ခုနဥယျံဆောင်လဲဘာလို့နေရလဲသီးခံနေတာပိုင်ရှင်ကတော့ဒီခေတ်ကဆိုတော့တထေးခေါ်အောင်တတိယတော့ခုတ်ပြတ်တော့လို့ပြောတာဟာတနေ့လောက်ထားပါဦးကျွန်တော်ဘေးပတ်ပတ်လေမြေကြီးဆွာတော့မြေဥစာထည့်ပါဦးနောက်ချေးထည့်ပါအောင်မယ်ပေါ့လေတီကောင်းတီးပါလိမ့်မယ်ကျွန်တော်သူအမတ်တော့မခံရဲဘူးเนาะကျွန်တော်လည်းတီကောင်းတီးပါလိမ့်မယ်ဆိုဘယ်လိုလဲတော့မပြောတတ်ဘူးเนาะတီကောင်းတီးပါဒါကတီးနေချင်တာလေအဲ့ပြီးမှခုတ်ပြတ်ပါဒါပေမဲ့အဲ့ပြည့်ပြက်ကဒါနဲ့ပဲပြီးသွားတာ哦ဒါနဲ့ပဲပြီးသွားတာတတိယဒီကျွန်တော်တို့ဘွားတက်တာလေဖျားခင်ဒီနေ့ထိဘာလုပ်လဲစိတ်ရှည်ခြင်းတီးခံခြင်းနဲ့ဘာလုပ်လဲစောင့်နေတယ်ဖျားခင်စိတ်ရှည်ခြင်းခန္ဒီတော်တရားကိုကျွန်တော်အလွဲသုံးစားမလုပ်ဖို့အတွက်ဒါအရေးကြီးပါတယ်။ဖျက်ခင်ရင်းနဲ့တိုင်ကျွန်တော်စိတ်ရှည်နေတယ်။ဟောငါသားဘယ်တော့မှအသီးသီးတော့မလဲမသိဘူး။ဩငါသမီးအသီးသီးတော့မတင်ကြည့်ရတာမျက်နှာလေးကြည့်ရတာဖျက်ခင်မြင်ချင်းနေတာ။အဲ့တော့အဲ့ဒီအသီးကိုရဖို့အတွက်ဖျက်ခင်မျှော်မှန်းနေတယ်။ကျွန်တော်ပြောပြချက်ကိုညီကုန်းချုပ်ပါမယ်။ဂျေစုတရားရဲ့ရှင်လို့ခေါင်းစစ်တက်ထားပါတယ်။ပြပခေါင်းစစ်ရတော့ဂျေစုတရားရဲ့ရှင်ရဲ့ဖြေချမှုလူတရားဘယ်လိုထင်လဲ။အနိဋ္ဌာယံဖြစ်လာတဲ့အပြစ်ကြောင့်လို့ထင်တယ်အရှင်ကဒါအပြစ်ကြောင့်လို့မဟုတ်ဘူး။ပါ၍အပြစ်ရှိသည်မဟုတ်နှစ်ချိန်ပြောပါရယ်။ဒုတိယကယေရှုတရားရှင်ရဲ့စိတ်ရှိမှု။ပိုင်ရှင်တော့ခုတ်ပစ်စေခြင်းမင်းသူကနောက်တဲ့နှစ်ရှိပါစေအောင်။ကျွန်တော်ထပ်ပြီးတော့လုပ်ပြရစေအောင်။ထပ်ပြီးပြုစုပြရစေအောင်။တီးကောင်းတီးပါမယ်။ဒီလိုနဲ့ကျွန်တော်ပုံမှာစိတ်ရှိရှိနဲ့ဘုရားခင်ယေရှုပြုလည်းရှိပါရယ်။ထို့ဘုရားရှင်နာမှာအပေါင်းကြီးပါစေတော့။ကြောင်းနှုတ်တော်ဖြင့်ရောက်တိုင်းပုံမှာဘုရားရှင်သည်အတ္တတပံကောင်းကြီးတရားပါစေတော့။